လန်တန်ရောက်ရဲ့နေသားတကျနေတော့မြနှန္နာတီညာအိယဝင်းရှံပိန်မှုအောင်တောက်ဖို့မလိုတော့ချေသူဒီကလေးရတော့မီဆိုတာကိုစက်တီးချမ်းမြတိရဤဘဝအသည့်တခုသူ့ကိုမှီပြီးစတင်ပြီးဆိုတာကိုအံအောင်မဆုံးနိုင်ဖြစ်နေမိဤသူခန္ဓာထဲမှာသူနှစ်သူသောတဒဝါလေးတခုဖြစ်ပေါ်နေပြီးတဲ့ဘယ်နေရာကဖြစ်ပါလိမ့်မျက်စိဖြည့်ကြည့်လို့မမြင်နိုင်သေးပေမဲ့မိခင်ရဲ့ရင်နိုင်လှုပ်ရှားလေးပြီး မြန်းနန္ဒီကိုကိုကိုပါနဲ့လိုလာသည်ချစ်ချင်းလာသည်ဘဝကိုနှစ်ယောက်ဝေငှယူရတော့မည်လို့သဘောပေါက်လာသည်ကိုကိုပြီးတော့ကိုကိုနဲ့နန္ဒာတို့ကဖြစ်တဲ့ကလေးတို့သာအရေးကြီးလာသည်ကြံသမ ్య အားလုံးတို့စီခြောက်ခြားသောအိမ်မက်မျှသာဖြစ်သည်မြန်းနန္ဒာအယူထခဲ့တာပေါ့ငငယ်လှတော့လဲမသိနားမလည်ခဲ့တာအများခဲ့တာပေါ့ယခုတော့ယခုမှမြန်းနန္ဒာဤဘဝတကယ်စတင်သည်အစ်စ်မွေဖွာသည် ထိုကြခொဏနိုင်အမိသွားရမိလင်းတဲ့ကိုကိုစားဖို့ရန်မြနန္နာဆော့ဆော့ထတ်တတ်လာ၏နနတ်စာစားသောဖို့နှွားနှို့ကြိုရ၏ကြက်ဥနှင့်ဝက်ပေါင်ချောက်ကြော်ရ၏ပေါင်မုန့်ကထောပတ်တို့ရ၏ကိုကိုချိုက်ရာရွေးစားနိုင်ရန်ပြောင်းပူလှော်ထုတ်ဆက်ကူဘူး၃-၄မြို့ဝယ်ထားသည်ပြီးတော့ကိုကိုနှင့်အတူစားတော့ရင်လင်းတဲ့မျက်နာကိုတစိမ့်စိမ့်ကြည့်တတ်လာသည်ကိုကိုကိုပိုင်းစိုးပိုင်းနေပြောတတ်လာသည်မနာလိုတတ်လာသည် ကိုကိုတယောက်တည်းစားချက်နေ ਦੀ ကိုမှနှောင်းရွှတ်မိရန်မနှဲချုတ်တေးရသည်စိတ်ဆိုးခြင်းဒီကိုတရားဖြစ်ပြရသည်ပြီးတော့ကိုကိုတိုင်းမယုံနိုင်တို့ပေသည့်အဖို့အမအတူတည်းနေထိုင်ခြင်းဆိုကအံ့အောဝဲကောင်းလူဘဝကိုပြောင်းလဲစေလိုက်သည်ထင်သည်ဒါမှမဟုတ်မြတ်နန္နာကမိမဖြစ်လိုလားမသိပြီးတော့အတွေ့အကြုံအင်မတန်နှားတဲ့မိန်းကလေး မမြင်ဘူးလို့လားမူးမြင့်ထင်းနေဆိုဆိုအချစ်ဆိုတာလင်းနဲ့မရမှသာရှိနိုင်တာပါဟုပရိတော်စပြုလာသည်လန်ဒန်မှာနေကြတာသုံးနှစ်အချိန်မှာမြနှန္နာအပျော်ရှင်ဆုံးလို့ဆိုရမလားပပမမတို့လက်ကလွတ်လာပြီးကိုကိုနှစ်သွာလာလဲပဲရတာရေပျော်စရာကောင်းတာအမှန်ပဲမြနှန္နာလူကြီးဖြစ်လာတာနှစ်များပါပဲရံကုန်မလိုခိုင်းစရာလူတွေအလဲမလိုငေးမောနေလို့မရ ပါမစိုးတာမန်ဆင်းရဲသားများလိုကိုရိုင်းလို့ရည်နနက်စာနှစ်ယောက်စာချက်ရည်နေ့လယ်စာရောကိုကိုကဆိတ်ရုံမှာစားသီးမှုမြရနနာဒီကိုဖို့သားစီမံရည်တယောက်ထဲဆိုတော့တိတ်ဒုက္ခမခံတော့ပဲတည်သီးများစားလိုက်ချောကလက်စားလိုက်ကြိတ်မုတ်စားလိုက်ဖြင့်နေသည်မြမထမင်းဟင်းကိုသူမစုံမဲ့ညနေကြတော့ထွက်ဝယ်စားကြတာများဤမမပပါတို့ကအဆိုးရထန်ကလဲရသည်များငွေကိုအစင်ပို့နေသည် ကူကူကလည်းစေယုံကအနေအကျဉ်းရဤသူတို့ကပွဲသွားကြဤစောင်းဥပေါက်တိုင်းပွဲကြည့်ကြဤမြနှန္နာပြဆဲ့နှစ်ဂီတပွဲယုံများကိုမလွတ်တန်းကြည့်သည်ကူကူလိုက်မပို့နိုင်လင်တော့တယောက်သေးသွားတက်လာတတ်ပြီးမှမလွတ်တန်းသွားခဲ့သည်ပီအန်အိုတီးသည့်ပွဲများဆိုရင်တမတ်မောမောနှာထောင်းရသည်ပြီးတော့ပီအန်အိုတစ်လုံးထောက်ဝယ်ပြီးပြန်လဲလေးခြင်းရသည်တောင်းကိုမွေးွားတော့တော်တော်ခတ်တာပေါ့ ตาကိုဆယ်ရက်သုံးွေးတာမူကိုကိုကိုလည်းမရှိကိုကိုကအဲ့ဒီတုန်းကပါရီကိုတငယ်ချင်းအပေါင်းအသင်းများနဲ့ခဏခဏတွေ့တတ်ဒီမြဏဏာလိုက်ခြင်းနှာကိုအတင်းထားခဲ့တတ်ဒီစိတ်ောက်နေရီမိုး၏ခံဒီမြဏဏာကတော့အဲ့ဒီတုန်းကလောကီကြီးနိုင်မတိနားမလဲခလေးတပ်ဖွယ်များတို့ဘာမှမရှိမိနေကိုချစ်ပြီးตาကိုချစ်ဖို့လောက်တာတည်ဒီလေနှင့်ตาကလွဲ၍အလုံးကိုမေးဖို့လောက်တာတည်ဒီตาဦးကိုဘိုက်ဖွယ် မွေးရမလို့တော့ဖြစ်လေသည်ပြီးတော့မေဈေးပေးပြီးညှက်ဆွဲမွေးကြရ၏ညနနာညနာကိုမေဈေးပေးမယ်လို့အုတ်ဆောင်ဖြစ်အုတ်တာကိုရုံးပယ်လို့ချီးနေမိ၏အနာတတအောင်ဆေးလာလာထိုးပေးတာသဖြင့်လူမှန်းလည်းမတိတိဖြစ်နေပြီဝေဒနာသာရှိသည့်အိမ်မက်မနေတယ်လို့ခံစားရသည်ဓမ္မံလည်းခဏခဏရိုက်နေရသည်ဓမ္မံခဏလေးရိုက်ဖို့အငိမ့်မနေနိုင်တွန့်လိမ်လူးလိမ်နေရသည် ဆိုင်သူကိုရိုက်ခန်နေတိုင်းရိုက်လို့မရဖြစ်နေသဖြင့်အားနာပြီးဘာရေပြောမှမသိတောင်းမှန်ပြီးလဲနေမိသည်အဲ့ဒီအင်္ဂလိပ်ကလေးကတိတိတဲဲကလေးမြရနန္တာနောက်တော့အယက်မရှိဘူးထင်သည်အသက်20လောက်ပဲရှိမီမိမရှာလေးလိုပဲသဘောကတော့အင်မတန်ကောင်းပုံပဲသူကမြရနန္တာကိုတနာနေသည်ရှိမဖောက်ဖြစ်လိုက်တော့မဲလို့ဆရာဝန်ပြောတဲ့ကြားလိုက်ရ၏ မျက်နာကိုလာအောင်တော့မေသေးရီဆွဖျန်းသည့်အုတ်ဆောင်ကိုမုံးလာသဖြင့်မျက်နာဟိုလဲဒီလဲဖြင့်ရှောင်ဖယ်စေလက်ကအကြောကိုလာဆန်းကြဤပြီးတော့ဆေးထိုးလိုက်ဤခနာချင်းပင်မြနှဏနာဤလက်များသည်ပြုတ်ကျသွားသလိုအဆိုးမရဖြစ်ပြီးမေ့လျော့သွားခဲ့ဤတစ်ချက်နိုးလာတော့ဆ ਿਆ ဝင်သည်မြနှဏနာဤခြေရည်မှကြာကြာနာနာထိုင်ပြီးချုံလုံနေသည်ကက်ကျေးတန်ညက်တန်ကြားလိုက်ရသည်ဤဆ ਿਆ ဝင်ဤအဝိဖြူများကြားမှ အဲ့ဒီတော့ကခွဲစိတ်ကုသတော်ဆရာဝန်တို့သည်ယခုလိုအစိမ်းမဝဲကြသည်မျက်လုံးနှလုံးသားပေါ်တီကိုတတိပြုမိကိုယ်ကိုယ်ကိုတတိမရကြချီလောကမှာအများဏနာတယောက်သေးသာရှိသည်ထင်ရ၏တားလေးကိုနည်းနည်းတတိရပြီးတော့ပြောင်းလဲမေ့သွားပြန်၏မကြာခဏတိတ်ဆုံးပြီးအတိတ်မွေးဖွာနေပြန်၏တစ်ခါနိုးလာပြန်တော့အများဏနာသည်စိတ်ယုံခမ်းနေပြန်ရောက်နေသည် ကားကလေးဒီဘေးကပကတ်ကလေးထဲမှာဇာအုပ်ထားသည့်ဈာကခြေကလေးပြေလှမ်းကန့်နေဟန်တလှုပ်လှုပ်ဖြစ်နေသည်ချက်ချင်းပင်ဆ ਿਆ ဝင်းရောက်လာပြီးကလေးကိုကောက်ချပြီးမြှောက်ပြသည်ဆ ਿਆ ဝင်းကိုယ်မှာตွေးซะตွေးหนูเหมยเปียเยเลียရှိသေး၏ဆ ਿਆ ဝင်းမျက်နာမှာตွေးซะကလေးများ छा ่นနေသည်ကိုမြင်လိုက်ရသည်ဆ ਿਆ ဝင်းသည်"โกโกอีตะเง่จินลุ"ဖြစ်နေသော"เซี่ยป๊อกซ่าผิดดีเถะ"ตู๋กะ"โกโกฮาอี้หมั่นตันกั่นกาวเนะตูบา"โลฉีม้งเลยดี ဒီလိုသဘောကောင်းတဲ့မယားနဲ့အမေတူလှပတဲ့ကလေးကိုရလို့တဲ့အဲ့ဒီတုန်းကတော့စိတ်အထင်သာမဖြစ်လို့မြနှန္ဒာဟာသဘောကောင်းတဲ့မယားဖြစ်ရပါလေသဘောကောင်းသူလို့ထင်ခဲ့သည်ကိုကိုကိုပါရမီမျိုးမှလေးရင်ပြန်ဖြစ်ချက်ချင်းပြန်ခဲ့ပါလို့တန်조မရိုက်ချင်တာကိုဆိုလိုတာလားဆရာဝန်ကလည်းမြနှန္ဒာကိုတနာနေသည်တကယ်တော့တနာစရာဆိုတာမြနှန္ဒာမှာမရှိပါလို့ထင်ခဲ့သည်ဝေဒနာပုံမူခံစားရလို့တနာကြတာလို့ထင်ခဲ့သည် တကယ်တော့မြャဏန္ဒာသည်ကိုကိုကိုဒီလောက်တတိကောင်းမယ်လို့မထင်ခဲ့။ကလေးမွေးရမှနာကျင်ရမှကိုသူအမြဲကြောက်ခဲ့သည်။ငငယ်တုန်းကကြောင်းမှဘသူနဲ့မှရင်မဖြစ်ရယ်မတက်ပုတ်ဖူး။တငယ်ချင်းမြャဆွာကိုမုတ်ပေးပတ်ဆန့်ပေးခဲရံစားုပ်ပေးပြီးပေါင်ခဲ့ရ၏။ကလေးမွေးရရင်တကယ်အချိန်မှသူဒီငိုယိုနေမိမိဟုထင်၏။ယခုတော့လေးငါရက်မြတ်မမွေးနိုင်ခင်သူဒီမျက်စိမဖွင့်နိုင်အသာအသာမစားနိုင်။ လောက၌ရှိသမျှကိုမေရော့၍ဝေဒနာအယုံသာပြင်းစွာထင်စေတချမ်းမြမကြီးညူမအော်ဟိမိပပတို့စီမံရာကိုခေါငုံ့ခဲ့သလိုဘဝကပေးသောဒဏ်ရာကိုလည်းခေါငုံ့ခံတတ်တာဖြစ်ပါလိမ့်မည်လက်ဆွဲထားเสียကူကူလည်းမရှိလူဘဝ၌တချမ်းမြကောင်းကောင်းနေပူးပြန်ပြီးထိုအခြင်းအနှားမှာကူကူမရှိတိုက်ပွဲ၌ဆီယဝင်ကိုယ်သာအားကိုးကြရ၏ရင်းနှီးသောအဖော်ဖြစ်ကြရ၏ လင်းတဲ့ဖြစ်ုံမကဆီအဝင်ပါဖြစ်တော့ကိုကိုကမရကလေးမွေးစင်မှာအနာမရှိနိုင်အောင်ပါရီမျိုးနိုင်ဘလို့အလုံးများနေသည်ဆိုတာတော့နောက်တော့လေးနှင်းမှပြန်လဲရိပ်မိရဤအဲ့ဒီတော့မတိနာမလဲလိုက်သည်မြန်နန်နာပါမတိနာမလဲသေးသည်မြန်နန်နာသည်ကိုကိုကိုတန်ကျိုးရဲအကြောင်းကြားရမှာအေးစစ်စစ်ပြန်လာဖို့အလှေမလို့ဖို့ပြောလိုက်သေးဤသို့တော့ကိုကိုကချက်ချင်းပြန်လာဤတစ်ခွရအောင်ဆုံးတပွေကြီးနှစ်ဝင်လာသည် မြနန္နာကနှင်းစီကိုပိုကြိုက်သည်အလှမာရောရနတ်မာရောနှင်းစီကိုပဲပန်းမသာနိုင်ပါဟုထင်သည်ကိုကိုကတစ်ခွတစ်ခွပန်းများကပိုစေကြီးသည်လို့ဆိုသည်တို့ပေမဲ့ဒီနောက်တော့ကိုကိုသည်နှင်းစီရောတစ်ခွရောမဝယ်လာတော့ချေမြနန္နာကတောက်ကလေးနှစ်ယူနေသည်ကလေးနှစ်ပြိုင်ပြီးလောကကိုအသိမြင်သည်အသိမွေးွားသည်အသိကြည်သွားသည်ကလေးကောင်းကောင်းလမ်းမလျှောက်နိုင်ခင်နှစ်နှစ်ကျော်သုံးနှစ်လောက်အိမ်မှာပဲကုန်နေသည် လက်တော့လဲကလေးပြလမ်းထိတ်တော့ထွက်တာပဲရှိမိကုကူကညစာအပြင်ထွက်စားမဲစားကမြာနန္ဒာကလည်းလင်းကိုရခင်ကားလာကလေးမဆိုင်နိုင်တော့မအားတော့ပဲတာအုကလေးနှစ်ရှူးနေသည်အဲ့ဒါနန္ဒာမိုက်တာလားမသိကလေးကြီးမိသူကိုတနာရီ3ရှီလင်လောက်ပေးကြည့်ခိုင်းပြီးကုကူနှစ်ထွက်လည်မြဲလဲခဲ့ဖို့ကောင်းလားမသိသို့တော့ကလေးသုံးနှစ်သားအရွယ်အပြင်ခွန်လိုက်အချိန်နဲ့ရောက်ရောကုကူသည်မြာနန္ဒာတို့သားအမိကို အချင်းများစွာမပေးနိုင်တော့ကြည်သူ့မှာစေးယုံအလုပ်ရှိသည်တဲ့စတစ်ဖက်ဖက်ရမြည်ကြောင်းတရမြည်တဲ့ညရန်ညတော်ဝင်တွေကလည်းညှလာပါဘီအဲ့ဒီတုန်းကတော့ကိုကိုဆိုတဲ့လူဟာမယားနဲ့သားကလေးကိုအိမ်ငှမ်းတကူမှာထားခဲ့ပြီးရောက်ကမပို့တဲ့ပတ်စံနဲ့ပညာသင်ရင်သူနာပြုကလေးတွေလက်နှိုက်ဆက်ခရီးမတ်လေးတွေကိုညစာကျွေးပြီးသူတို့ရဲ့အိမ်ခန်းမှာစံမြန်းနေတာညနံနာကမသိခဲ့ ချစ်ကြိုက်ပြီးယူခဲ့ရတဲ့လင်သာဒီလိုဖြစ်ရင်သိစိတ်နာမှာပဲခုအများဏနာကအစင်တွေးတတ်ဤချစ်ကြိုက်ပြီးယူခဲ့ရတဲ့လင်ကတော့ဒီလိုလုံးမှလာမသိချစ်ကြိုက်ပြီးမှယူဘူးတဲ့လင်မဟုတ်တာဘယ်သိနိုင်မလဲပြီးတော့ကိုကို့ကိုချစ်ချင်လာတော့အချစ်မကြုံခင်တုန်းသိလိုက်ရတာတော်ပါသေးရဲ့ခုတော့ငိုလဲငိုချင်းရယ်လဲရယ်ချင်းနဲ့တစ်မျိုးကြီးပါမမရဲ့မမတို့ကိုလှမ်းပြီးတိုင်တောလိုက်တော့စာရှည်ကြီးပြန်ရလေသည် မမအဆိုရယောက်ျားဆိုတာအယက်လောင်းကစားနဲ့မိန်းမဆိုတာတကူမဟုတ်တကူဝါဒနာပါတတ်တယ်တဲ့။ကောင်းပါပြီ။မိန်းမဆိုတော့ရက်လောင်းကစားနဲ့ယောက်ျားဝါဒနာပါလို့မရဘူးလားဟုနန္ဒာကြီးကြီးတွေ့တော်မူ၏။မမရဲ့ယောက်ျားတလည်းအတီးကဘဝဤဖျားဆိုတဲ့ဇတ်တော်ထဲမှာတော့နန္ဒာကစိမ့်စားမာနာဖြစ်နေမှာပေါ့နော်။နန္ဒာကကိုကိုရဲ့အဆောင်းအောင်မျှတာအလှထားသည့်ပစ္စည်းတရမျှတာ ဒါကြောင့်ပြောရတာပေါ့လူကိုတတ်မဲ့ပျက်စီးကြနေတာပဲပါပါတို့လက်ကကိုကို့လက်ကိုလွှဲပေးလိုက်ပြီးတဲ့အရက်လောင်းကစားနဲ့မိမဆိုတာကိုလည်းလူလောကရဲ့တန်စားမြေတားတော့ကြနေတာပဲလူတော်တဲ့ထဲ့ပြောနေလိုက်တာကိုကို့နှိမ့်မကြာခဏရံပြစ်ကြသည်မိမတကကနေအိတ်လာတော့ကိုကို့ကိုယုံရှာလာ၏ရှံပိန်မှုပြီးတော့မှလက်မခံနိုင်တော့ မြနန္နာကိုမမာကတမကလောဂီကိစ္စလူပါဝါကြုံတော့လူအများကတော့ပြင်းထန်လှကြီးကလားလို့ထင်အာမိကိုကိုအခန်းတွင်းဝင်လာလဲမြနန္နာတည်ခလေးကိုကောက်ချပြီးဧကန်းဆိုဖာပေါ်မှာအိပ်သည်ကိုကိုဟာမိမလိုက်စားသူသာဖြစ်ပါတယ်နော်မနှိမ့်ကောင်တော့မဟုတ်ပါဘူးနော်လို့ပြောတော့မြနန္နာဟာရုပ်ကလေးနဲ့မလိုက်အောင်ရဆက်ဆိုးရလှသည်တဲ့ မြနန္နာသည်တာကလေးကိုလက်တွဲ၍ယာဒီဥဒုတာယာဒီနှွေယာဒီမှလန်ဒန်မြို့လေကပန်းချံမှာသွားထိုင်နေတတ်၏ရေသူမကြောက်ရွံ့များမှရေပန်းဖြာကြသည့်တတက်တာယာလှသည့်ကိုကလေးကိုပြပြီးအပြုံးမပြတ်နေခဲ့၏ခုံများခေါင်းနှင့်ပခုံးပေါ်ပြန်သောဒီကိုကလေးနှင့်အတူမျက်နာနှခေါင်းလော်ဝါဖြစ်ခန့်အုပ်ရိပ်ခန်းယူခဲ့၏ ပကယ်ဒီလီဘနီယိုမီချောင်းရောင်စုံတွေလင်းလိုက်မှိတ်လိုက်အောင်မှလမ်းလျှောက်ကြဤတားလေးမျက်နာနေလိုက်စိမ့်လိုက်ရှိသည်ကိုကြည်မဝရှိဤဆိုဟိုဘတ်သွား၍ရုတ်ရှင်ကြည့်ကြဤစွပြုတ်ဝဲစားကြသည်တားလေးကလူကြီးပမာအဖော်ရလာသည်တားနေမေမေနှစ်ယောက်ထဲလဲနေလို့ရတာပဲနော်တားဟုပြောမိသည်ဘသူမှပတ်ဆက်မပေးလဲမေမေကအလုပ်လုပ်ကျွေးမှာပေါ့ မေမေလက်နှိုက်ဆက်တင်ပါပေါចောင်းဆရာมาဝင်လုံးมาပေါအရောင်းဆိုင်ရေးဝင်လုံးมาပေါဟုပြောမိဤတပတ်ကို70ပေါងတော့ရရင်နေလို့ရတာပဲအခန်းချင်းကလေးနှားနိုင်ပါပဲကြက်ဥနဲ့ထောပတ်တို့ဒီလောက်ပေါ်တဲ့ปีမှာစားစရာမကတ်လာပါဘူးကလေးចောင်းနေတဲ့အရွယ်မြ мян ရောက်ပါတော့ကွယ်ဒါပေမဲ့အခမဲ့အစိုးရចောင်းมาလမ်းပေါ်ကကလေးတွေနဲ့ရောင်းတော့နေရမှာပေါတော့ကောက်ကနီကလေးဖြစ်သွားမလား ခုလိုလန်တဲ့တမျိုးလုံးစိုင်ရှိသမျှအနှံ့ရှာဝယ်မှရလာတဲ့နှွားကလေးတရေနုဖနှက်ပြကလေးမျိုးစီးနိုင်မှာမဟုတ်တော့ဘူးရှက်တလင်းသုံးမွှေးဆွဲတာစက်သုံးပေါန်နဲ့ဝယ်နိုင်မှာမဟုတ်တော့ဘူးမြရနိုင်တာဒီပထမဆုံးအချိန်အလုလုစားဖို့သတိရမိဤအလုလုစားပြီးနေထိုင်လို့ဖြစ်သည်အလုလုစားနိုင်ရင်လွတ်လပ်သည်လို့သူတည်လာဤငငယ်ကပညာရသိင်ခဲ့ပြီးဒီအကျံဘာဖြစ်လို့မရပါလဲ ရန်ကုန်မှာကလေးကအောင်းစီယာမှာလုတ်ပြီးအခန်းကလေးတစ်ခန်းကားလို့ဗစကားဖြင့်အလုတ်သွားနေနိုင်သားပဲအများတကာဒီလိုနေကြသည်ပင်ဘလောက်ချိန်နေစရာကောင်းတဲ့ဘဝလဲလောကမှာဘာမှအရေးမကြီးသောဝင်ပိုးလိုပင်နေသောချမ်းသာကြွယ်ဝခြင်းဆိုတာကိုသူနေနေကြနေပြီးအတဆွဲများလာသည့်မိဘလက်မှရုံးထွက်ရမှမသိခဲ့မတက်ခဲ့ကြံစိုးလာသည့်မြာနန္ဒပါတကမရှိရထက်မ widetilde ခလှသည်မှာအမှန်ပါတက ချက်ခုတော့ဘဝ၌အနေတက်ပြီထင်သည်တားကလေးအဖို့ရနေတော့ပိုပြီးလူပီမှာနေလို့ပျော်စရာကောင်းလာသည်မြနန္နာတတ္တိရှိဖို့တော့လိုသည်ထို့ကြောင့်တလှပောင်း40ပြည့်လောက်အောင်သူနေကြည့်သည်ဇေယိတ်လျှော့ကြည့်သည်ရုပ်ရှင်လုံဝမကြည့်ပဲနေသည်ဂီတပွဲများကိုတော့အစားစားလို့ပင်သူဘဝ၌အရေးကြီးသည့်ဖြစ်၍ဈေးပေါ်သောခုံလက်မများဝဲ၍သွားသည်အဲလက်ဘတ်ဟောမှာဆိုရင်အလဲကောင်း၌ခုံမရှိပဲ မတက်ရသော၎င်း၊ကော်စောပေါ်၌ထိုင်၍တော ए, त त ်၎င်း၊ဂီတာနှောင်းထောင်သည်။အဲ့ဒီမှာကောလိတ်ကြောင်းသားကြောင်းသူများလာကြသည်ကိုတွေ့ရ၏။အဝိအစားတောက်တောက်ပပဝစ်ဆီယာမလိုပြန်သည်မို့လွတ်လပ်လှပြန်၏။တီးမှုတ်ခြင်းခနနာသည်ချာမှာရုံးဤအလဲရေပန်းကလေး၌တတ်တန့်ရောက်များမိမောင်းထိုးပေးသည်ကိုတာကလေးနှင့်အတူပျော်ရွှင်စွာငေးကြည့်ရသည်၏။ပြီးတော့ဂီတာကိုနှစ်တက်၍လာသူများကိုချစ်အားဖို့ကအလိုလိုဝမ်းသာနေတတ်၏။ တပိန်အောင်မာတော်နေတိုင်းလို့ဖြစ်သည်လို့ဟောပြောသည့်တော်ရွ í အဘိဓမ္မာကိုတတ်ဝင်လျက်ရှိနေပြန်သည်အင်္ဂလိပ်စာအုပ်များစွာကိုဖတ်မိ í လူဘဝမှာပစ္စည်းဥစ္စာဆင်းရဲခြင်းဆိုတာကြောက်စရာမရှိဟုသူသဘောပေါက်လာ í လူဘဝ၌နေနီးအမျိုးမျိုးရှိသည့်အနေနဲ့ကိုကြိုက်ရာရေးချယ်၍နေနိုင်သည်ဆိုတာလဲသိမြင်လာ í အေးချမ်းခြင်းကိုလိုလားလာ í စုံမတ်ခြင်းနှဲပါလျင်အေးချမ်းပြီပင်တပြေးပြေးခင်မင်လာသောအင်းကြီးမစ် မစ်မာတင်နဲ့လည်းစကားပြောလို့ကောင်းလာဤမစ်မာတင်သည်အတာမဆာဖျားရှိခုကိုကြောင့်မတော်ချစ်သူနှင့်လက်မထပ်ပဲအတူနေဤတားသမီးကိုတားဆီးထားဤပြီးတော့ချစ်သူကိုလင်းတယ်လို့မပြောအတူနေသူယောက်ျားဤနာမည်ကိုမခံယူအပျိုကြီးနာမည်ခံပြီးအုတ်ချုပ်ရေအရှီးတရာအဖြစ်လောက်ကင်စားကတော်ဘတ်မှာအိမ်ပိုင်ဖြစ်နေဤလန်ဒန်မြို့ပေါ်မှာအခန်းငားပြီးတပတ်မှာ၅ရက်မြတာနေလေသည် ထိတ်မရလက်ထက်တည်းဆိုတာတယောက်နဲ့တယောက်မယုံကြည်တဲ့သဘောပါတယ်ချုပ်ချယ်ဆိုးမိုးလိုတဲ့သဘောပါတယ်တခြားသူရောမသိဘူးကျမတို့တန်းကြီးမခံနိုင်ပါဘူးဟုမစ်မာတင်ကပြော၏ဒီယောက်ျားဒီမိမတစ်ယောက်ကိုတစ်သက်လုံးချစ်ကြိုက်နေမယ်ဆိုတာအင်မတန်မဖြစ်နိုင်တဲ့အလုပ်ပဲလေမရိုင်းဟာသားသမီးကိုငှဲ့နေကြလို့ဒါမှမဟုတ်စီဝါရေးဂုံတရေးဆိုတာတွေကိုငှဲ့နေကြလို့သာလေနဲ့မရအဖြစ်မြဲနေကြရတယ်ထင်တာပဲ ပင်ရင်းထဲမှာ၄-၅နှစ်သက်ပိုးပြီးချစ်ခင်နေကြမယ်မထင်ပါဘူးဟုပြော၏ဒါပေမဲ့စိတ်ရှိပါနဲ့ရှင်ရှင်တို့ကတော့အတူနေတာ၁၀နှစ်ကျော်ပြီဟုအများန္တာကအာနာတောလဲတည်ခြင်းဒီအကြောင်းဆွေးနွေးခြင်းဒီတကြောင်းကြောင့်ဖွင့်တောင်းပြီးမေးလိုက်ရင်ကျမတို့ကလိမ်မရမှာမဟုတ်တာသူ့လာခြင်းနဲ့အခါလာနိုင်တယ်တွားခြင်းနဲ့အခါတွားနိုင်တယ်သူ့လာတဲ့အခါတိုင်းမှာကျမရှိခြင်းလည်းရှိမယ်ကျမတို့ကိုချစ်နေသေးရောရှိနေမှာပေါ့ကျမတို့နဲ့ယောက်ကြမ ချစ်တဲ့စိတ်တစ်ခုပဲအရင်ကန်ဓာဘီဆက်ဆန်ကြရတယ်။ဒါပေမဲ့သူ့ကိုချုပ်ချယ်ခွင့်မရှိတော့သူဟာဓာဘုံတည်င်းတော့ပြီပြီသူ့ဝါဒနာပါရကပါလုံးလှဲ့ပြီးတည်င်းယူနေရပဲ။စစ်ပွဲတွေရှေးဆုံးကပါသွားတယ်။သူပြလာမှမတေသေးဘူးလို့သိရတယ်။ကျမတိတ်ပူတတ်တာမှန်တယ်။ဒါပေမဲ့ရှင်ကလေးတွေကိုလုတ်ကင်ကြေးဘူးလို့သိရတယ်။မတေပါနဲ့အောင်လို့ကျမစာမေးရဘူး။ကျမတို့ကလေးမရအောင်တားထားတာကိုဒါကတော့ကျမကြောင့်ပါ။ကျမတို့ဂုံတို့ สีวายโร่โซรากะยูมะไซเปมဲคลีร่อฉิดแตดแดคลียะล่ะลิจม่าหาตู้อปอคู่หล่อก๊าวไหนเล่มเหมมะเท็นอูจม่าหาคลีเอือดตู้โกฉุ่เฉญจินลาร่อเม๋ดาจองตู้โกฉิดแตดเอือดจม่าฉิดเฉญเนคลีโกรามะอยู่ร่อบูมะนันนาการ่อกาวเยมมีอีตะบาวะมะจะบูเท็นทีโตดอลูไรนทีโกไจติบวาวะโกยวยเฉญณีทายยามีลุตูยองจีแกบีมะสู้ผัดลูบาเล่มมะทัพเปณีเรบวาวะมา တောင်နဲ့တောင်တစ္ဆာရှိဘူးရောလိုသေးရထင်လားဟုတ်နန္နာမေးမိသေးဤတစ္ဆာဆိုတာအလကားသကလုံးမှာတမယုံနာကယောက်ျားနဲ့မိန်းမဟာအနေနဲ့အများတွေ့တိုင်းမြင်တိုင်းတတ်မှတ်ကြတယ်လို့ထင်တယ်အဲ့ဒီလိန်စိတ်ကိုတချို့ကချုပ်တေးတယ်တချို့ကမချုပ်တီးဘူးဒါပါပဲပြီးတော့ယောက်ျားဆိုတာကအဖိုးဆိုတာကတတဗေဒအရာကိုဝေမဆောင်ရဘူးမိခင်စိတ်ဆိုတာမျိုးကိုတသားမြေကိုတွေ့တာချင်းမရှိ သူအဖို့ဆန့်ကျင်ဘက်လိင်သားဘဝမှာအရေးကြီးတယ်။အဖို့တယောက်တည်းကအမအများစားကိုတတ်မှတ်နိုင်တယ်၊လိုက်စားနိုင်တယ်။အမကတော့ကိုယ်ကလေးကိုချစ်ရတယ်၊စောင့်ရှောက်ရတယ်၊ကြည်ပြင်းအောင်မွေးမြူရတယ်။မြနိုင်တာကရေမိုးက"ကဲဒါပြစ်၊သူကတနိုင်ငယ်မိတနိုင်ငယ်လှဲ့လေနေတုံး၊အလှအချောတွေနဲ့တွေ့နေတုံး၊ရှင်ကတော့ခလေးကိုယ်တော်မရှိပဲနေတယ်၊ဘလို့နေနိုင်တယ်လဲ။ကျမကတော့တားလေးသာမရှိရင်ယူလိုက်မယ်ထင်တယ်"လို့ပြောသည်။"ကျမလားဟုတ်" မစ်မာတင်ကအပြုံးမပြတ်ပြောဤကျမဗုဒ္ဓဘာသာအကြောင်းဖတ်နေတယ်ဟုပြောလေသည်မစ်မာတင်ဤစကားပြောရင်မြန်နနာသည်ကိုကိုကိုမကြည့်ခြင်းစေခွဲခွာနေလို့စိတ်မြားပျောက်သွားဤရှက်ကနာကြီးရတွေလည်းပျောက်သွားဤကိုကိုသည်ဘလို့ဘေးမိမဝါဒနာပါ၍လိုက်စားနေလဲအိနေရာနေတားနေမရနေနေခြင်းစိတ်ရှည်ပြန်သည်ဆိုတာကိုခွဲမလွတ်နိုင် down သဘောပေါက်လာဤ ခွဲခွာကြသောဆိုလျင်မြဏ္ဏနာကစတင်ခွဲခွာရမည်ဖြစ်၏မြဏ္ဏနာကစွန့်ပြေးခဲ့ရမည်ဖြစ်၏ငငယ်ကလေးကစတင်လှုံရှားတတ်သည်မဟုတ်သောသူများစီမံရဘဝ၌အလိုက်သိနေခဲ့သောမြဏ္ဏနာအဖို့ဘလို့ကစပြီးလုံခြုံရမယ်ဆိုတာကိုမသိကိုကိုကစပြီးစွန့်ခွာပါစေဟုဆူတောင်းပြန်၏သူတကယ်ချစ်တဲ့မိမနဲ့တွေ့ပါစေဟုဆူတောင်းပြန်၏ထို့သောကိုကို၌မင်္ဂလာဥပဝါကအယူရမျိုးသာပြောက်ွယ်သည် นานาကိုချင်မြဲနှစ်လုံမြဲရှိသည်ဆိုတာကိုမငင်းနိုင်နာနာကပဲလောကီမှုနာဝေးတာဖြစ်လည်သလားမသိကိုကိုသည်တားလေးကိုလဲပွေချီဒင်းเจ้าနေတတ်ပြန်သည်တတာဖေဖေနဲ့မေမေဘသူကိုချစ်တလဲဟုမေးတတ်ပါဤမေမေချစ်တယ်ဘာဖြစ်လို့မေမေကအပြင့်သွားတိုင်းခေါ်တယ်ဖေဖေကခေါ်ဘူးကိုကိုကသဘောကြကသူ့တားကိုပြင်းညှစ်နန်းလင်ကလေးကအတင်းယုံထွက်တက်ဤထုံအောင်နှစ်ယောက်သားမိရထားတွဲနဲ့ကစားကြပြန်သည် အိမ်ဆောက်ကြပြန်ဤမြຫນနာသည်မျက်ရည်မစိန်၌ဖြစ်ရဤဘာပဲဖြစ်ဖြစ်ဒီလင်ကိုသာအိုအောင်မင်းအောင်ပေါင်းတော့မီဟုစိတ်ကူးမိပြန်ဤမမေကဖေဖေကအိမ်လဲမပြန်ဘူးဟုသူ့သားကစွတ်ဆွဲပြန်ဤပြန်မာရဲกว่าအမြဲပြန်လာတာပဲဟင့်အင်းပြန်ဘူးဟုပြန်ရင်းဤကိုကိုညတိုင်းမပြန်တာတော့ကလေးတော်တည်သည်သူပြန်လာလဲအိမ်မှာစီကြုံတော့မရတဲ့မရှိ မြနန္နာသည်ညနေတိုင်းလှလိုပင်တားကိုလက်တွဲ၍တနေ့လုံးလမ်းထွက်နေတတ်သည်။တစ်ခါတရံစိတ်လိုရင်းကိုကိုကသူ့တော်ဖြင့်ဖွင့်ဝင်ကစောင့်နေတတ်သည်။ជីကြီးတသာစီကြိုသည်။ကိုကိုစားတော့ပြီရောဘဟုတာမြနန္နာကမေးသည်။သို့တော့ကိုကိုမျက်နာကိုသူကြည့်မိမဟုတ်။ပြီးပြီးဟုပြောပြီးမေးပေါ်ရသည်ကိုယေရှုစကားဆိုတတ်သည်။မစားရသေးဘူးဆိုလို့တော့မြနန္နာသည်စီတူဘူးကိုဖောက်မိ။ မြနန္နာသည်ကောက်မွစွာချက်ပြုတ်မစားသည်မှာကြာပြီဈေးမွသောသည်မှာကြာပြီတတိကျဥ်နို့ထောပတ်နှင့်ချောကလက်သာစားနေရသည်မြနန္နာတော်တော်လေးပိန်သွားသည်သူတို့ပါရီတို့ပြောင်းကာနီးကိုကိုလည်းညဈေးအမှမပြန်လာသည်ဆေးုံတောင်ဝင်ပဲရောပါလည်သလားဟုမြနန္နာကရေမောလိုက်ဤသူသားကပြန်လာပြီဆိုတော့မျှော်သည်မျှော်သည်တန်းသူ့အဖေကလည်းပြန်သည်မြနန္နာသည်ခလေးအိတ်ခမ်းကိုသူ့အိတ်ခမ်းလှုပ်ခဲ့ပြီ ထိုအခန်းထဲကကိုကိုတော့ဖြင့်တံပြန်ပိတ်တံခြေတံများကိုနားထောင်နေသည်ရင်ထဲမှာပူလောင်လျက်ရှိကတဒိတ်ဒိတ်ခုမြဲပြီတော့ဖေအိနစ်သားနှုတ်ဆက်ရေမောကြလင်သူ့စိတ်အ내ငယ်အေးချမ်းသွားပြီးသုံးမွေးထိုင်ထုံးမြဲလက်ညင်ရင်ဖြင့်ထိုးနိုင်လာလေ၏တားလေးဤမျက်စိဖြင့်ကြည့်ရင်တော့သူ့အဖေဟာခင်မေစရာကောင်းပါပဲအားကိုးစရာကောင်းနေပါပဲအပြင်ဘက်ကကြည်ကျတဲ့ကဘာကြီးကပြန်ပြန်လာတဲ့သူရဲကောင်းတော်ဖြစ်နေပါပဲ မိရဲ့ဓာရွေပြက်ရင်ပြင်ပေးတတ်တယ်ဘိုက်စကယ်ဘိန်းကဝက်ဥချောင်းနေရာကိုကြက်ပေးတတ်တယ်ตาရဲ့ဘွားမှာကိုကိုဟာအရေးကြီးလာပြီသူတို့ကိုခွဲပြစ်လို့တင့်တော်ပါမလားဟုမြရနနာတွေးပြန်၏ဒီလိုပဲတွေးတော်ရင်တယောက်တဲ့စကားပြောရင်သူတို့ပါရီတို့ပြောင်းမှုဖြစ်လာ၏ပပကသူ့တူတမတ်ကြီးွားစေလို့ပြန်၏ပါရီနိုင်ပလတ်စတစ်ခွဲစိတ်ကုသခြင်းကိုတင်စေလို့ပြန်၏ငွေအပြင်ရောင်းချသုံးစားရန် မမဤဗဒမြဗရက်နှင့်လက်ကောက်များပို့လိုက်ဤပြီးတော့မြနှန္တာလဲပို့ပြီးတက်သည့်နားလဲနိုင်မိဟုမျှော်လင့်ဤပြင်သစ်စကားကိုပို့၍ကြံကြွန့်ခြင်းတွင်လဲရနိုင်မိတဲ့ပြင်သစ်ပြီတော့ပြောင်းရွှေ့နေထိုင်ရပြင်တော့ဟန်နီမွန်းထွက်ရသည်လို့အသည့်ပြန်ဖြစ်သည်ကိုကိုကမြနှန္တာစိတ်ချမ်းသာအောင်နေမိလို့တာဝန်ခံသည်မြနှန္တာကရှုံ့လိုက်သည်လူဘဝ၌လူတစ်စုံတစ်ယောက်ကိုမြမယုံရပဲနေလို့မဖြစ် အထိမခံရပဲနေလိ said, so so ု့မဖြစ်ပြီးတော့ဘာပဲပြောပြောကိုကိုကကိုချစ်တယ်မြနှန္နာမှာချစ်စရာကိုကိုသားရှိပါတယ်မြနှန္နာကိုကိုကလည်းမချစ်ရတာမဟုတ်ဒါဖြစ်ရင်လင်မယားဘဝမှာဘာလို့သေးတယ် Miss Martin ဤအမိဒမာသည်ဒါပါပဲအလုံးအလုံးကိုမေးပြီးကိုကိုဟာမြနှန္နာကိုချစ်သလားမြနှန္နာကကိုကိုကိုချစ်သေးသလားဆိုတာတတိယရရမီကိုကိုကမြနှန္နာအဖြစ်ချစ်တတ်သေးသလားဆိုတာကိုမေးရမီသို့တော့ မရေတစ်ချက်ရေးတစ်ချက်ဖြစ်ဈေးစရင်လဲပါတော့တဝက်တစ်ပြက်မှတ်မိသည့်ဂျာမန်ပြင်သစ်ကဗျာများလဲရေးချထားတတ်သောတားလေးအတွက်ကာွယ်ရေးစေးထိုးရမိအချိန်စရာလဲပါတော့ဒိုင်ယာရီစာအုပ်နိုင်မှုံတိုင်းထန်သောနေ့များလို့သာစလုံးကြီးကြီးနှင့်တမျက်နာလုံးမကြခနဖျက်ရေးမှတ်သားထား၏တညနေကိုမှတ်မိသည်လူ့ပကြီပြကန်းမှာတားကလေးနှင့်ပြန်သည် မြနန္ဒာသားကပကြည်စရာဖြစ်မိတင်သည်တနေ့တနေ့အယုတ်ဆွေးပြီးတာနေတတ်သည်ရေဆေးရောင်စုံချဲ့နေတတ်သည်ပြလိုက်တယ်။မှပကြည်ကားများမပြေးမရီကြည့်တတ်သည်ကုဆဲခြင်းသည်ဟုဆိုလေသည်ကုကုကိုပြင်းတိတူတယောက်နှင့်လက်တွဲ၍လမ်းဖြတ်ကူရာမြင်လာ၏ကုကုကညက်နေအောင်ဖတ်ထားသောတငငယ်မနှင့်တယောက်မနာတယောက်ကြီးလို့မြနန္ဒာကြီးရှင်ရွှဲမှာမနာလို့စိတ်မြာ အဟိဆူညာကတလောကလုံးပုံနှိုင်းထန်နေသည်ထင်ရ၏။နန္နာသည်တားလေးကိုလက်ဆွဲ၍အိမ်သို့အပြေးပြန်လာသည်။လမ်းမှလူများကလှဲ့ကြည့်ကြ၏။တားလေးကမမေးမမေးဟုအော်နေသည်ကိုမကြား။ကလေးသည်လဲပြုံလူလူအမှီပြေးလိုက်လာရှာ၏။အိမ်ခန်းသို့ပြေးတက်ရောက်ခဲ့ပြီး။မှန်ရှင်း၌ကုကုကိုကြည့်မိနေမျက်ခွေများညှို့၍ဇပင်များဖျို့ဖျဲဖြစ်နေသည်။အယုပ်ဆိုးလိုက်တဲ့ညနန်းသာ ကိုကိ AIDS ုကိုမြင်လိုက်စဉ်ကသူသည်ခေါင်းစည်းပဝါကိုခေါင်း၌စတင်စီးစားဖြစ်၍ကိုကိုကိုမြင်လိုက်ရ၌မေဘီလွတ်ချခဲ့သည်ထင်သည်သူ၌ခေါင်းစည်းပဝါမပါလာတော့လေပြင်း၌သူ့စပယ်များသည်ရော့ပြေကဖျို့ဖျဲပွားကုန်တာဖြစ်ပြီလမ်းမှာမှဖြတ်တန်းခဲ့ရသည့်လူတွေက봐ထင်မလဲစပယ်ကိုတူတူဖြတ်ပြစ်လိုက်ရရင်ကောင်းမလားစပယ်နှင်းလိုက်အောင်ဥရောပတိုက်သူလိုဝေးရရင်ကောင်းပြီလား ကိုကိုကဒီလိုမြင်ရင်အစ်အစ်ဆန်းတင်ပြီးတမျိုးစုံမက်လာမီလားကိုကိုကိုတပ်ပြရရင်တိတ်ကောင်းပါပဲဒါမှမဟုတ်ပါရီသူတချို့ထုံးကိုလိုက်ပြီး Eiffel မြော်စင်ကနေပဲခုံချရတော်မလားပြည့်စစ်ရထားလမ်းပေါ်ခုံချရမီလားထိုခဏ၌တကူလုံးတွတ်တွက်ခါအောင်ရိမ့်ထိုးတုံလုံးမိသည်သူ့ဘဝဒီကြမ်းတမ်းလာသည်လုံလေသေးမရှိပြည့်စုံတယ်လို့ဝိုင်းဝန်းချီးမွမ်းကြသည်မြန်နန်နာဆင်းရဲမွဲတေလာပါတကား သားလေးကမမေးမမေးဟုခေါ်သည်မြရဏာသည်မျက like ်ရည so ်များကိုတုပ်၏ခေါင်းကိုတန်ရှင်းတည့်ရစွာဖြီး၏မျက်နှာကိုပေါင်သာတို့၏သူပြန်လှန်လှပလာသည်မမေးသားကိုစိတ်ညစ်အောင်ကြောက်လန့်အောင်မလုပ်တော့ဘူးခွန့်လုပါသားရဲ့သားလေးကိုညှင်သာညူးရစွာနမ်းလိုက်၏ပြီးတော့ပြုံးရယ်ကအလက်ကားပါမမေးကိုတည့်ရဲချောက်တဲ့ထင်လို့ဟုပြောလိုက်၏ဒါကြေတော့တည့်ရဲဆိုတာမရှိပါဘူးမကြောက်တတ်ရင်မရှိပါဘူးမမေးကအရင်နှုံးကကြောက်တတ်တဲ့ ခုမကြောက်တတ်တော့ဘူးပေါ့ဟောတရေလည်းမရှိတော့ဘူးပြီးတော့ตาကမမေ့သူရဲကောင်းကြီးမဟုတ်လားตาကရန်သူကိုတနက်နဲ့ပြစ်မှာမဟုတ်လားជីဆန်အင်္ဂလိပ်မှုတ်လဲနေအောင်လှဲလို့ရတဲ့တနက်ကလေးသွားอยู่ပါအောင်ကခစားရအောင်ပါပါရီ night နေကြတော့နှစ်နှစ်လောက်မှအများနဲ့နာသည်အယုပမာဖြစ်နေသည်သူ့ဘဝရေရွံ့ night ခရရများစုပတ်လှောက်ရှားကနိုင်ရသည်တော့မရှိជីလင်တယ်လို့မရှိချစ်စပွဲตาကလေးဤ အကြိမ်ပင်ကြာရှည်ထင်လာနိုင်ခြင်းမရှိကုကုကိုအိပ်ရာတဲ့၌မေလျော့၍မျက်နာချင်းဟတ်နေရာကဗြုံကနေထထိုင်ကဖြန်းကနေပာရိုက်မိဤကုကုကသူ့ကိုတုံးထိုးလိုက်စီကိုနာကျင်ရမှမသိပဲရေမောသည့်အခါရေမော၍ငိုယိုသည့်အခါငိုယိုနေလိုက်ဤနှစ်ယောက်သားအလွန်တိတ်ဆိတ်ငြိမ်သက်တော့ရံဖြည့်သည့်အမှုပြူစဲမှလည်းမြန်နဏသည့်စိတ်မချုပ်တီးနိုင်ပဲ ကိုကိုနဲ့အဝေးဆုံးအခန်းထောင့်လိုက်နေရမထလာကလင်းသက်ဤမချမ်းရိပ်꿰လိန်သောသပင်းထူတဲ့နတ်မောင်သောကောင်းကိုရှင်ကင်ရဲဆွဲယူသွင်းကစတင်ချုံမုံပြပြန်၏နန္တာယူတော့ရင်ဒီတိုင်းတော့ကြည့်မနေနဲ့တော့နန္တာရှက်ပါတယ်မော်ဖီးယားအများကြီးထိုးပြီးအိတ်ခိုင်းလိုက်ပါဟုရေဟာဟာနဲ့အတီတောင်းမှန်ပြန်၏ခုမယူကင်ကမလုံမဲနိုင်ဘူးလား ကိုကိုကရခုတလို့နန္နာအမြဲတောက်နေရသောအိတ်စေးများကိုအရေးအအတွက်အနေငယ်မြတာအိမ်မှာထားတော့သည်သူနန္နာကိုတော့နှမျောတာပဲနန္နာကိုလည်းသူချစ်တာပဲတနာတာပဲနန္နာနဲ့ကသူဘဝပြေစုံနိုင်အောင်ကြိုးစားဟန်လဲရှိပါတယ်သူစိတ်သူမနိုင်သူသူလည်းဒုက္ခပဲတကိုယ်ကောင်းစိတ်ကအမြစ်တွေနေပြီးဂိတ္တတန်ကြရင်နန္နာကထမင်းမစားပဲနေနိုင်တယ်လို့မိမမြင်ရင်သူအသက်ရှူဖို့မေ့နေဟန်တူပါရဲ့ဟားဟားကိုချင်းစာရမြိ တို့နောက်ဒိုင်ယာရီ၌မြများမေးမှုံတိုင်းထံသောနေများလိုသာစာတမျက်နှာလုံးဆောင်းဆောင်းဖြဲ့၍စလုံးကြီးကြီးနှင့်ရေးလိုက်သည်ကိုကိုသည်ကလေးတငယ်ခွဲစိတ်ကုသမှုပညာအတွက်ဂျာမန်သို့နှစ်နှစ်သွားခြင်းပြန်၏ပပတို့ကတဘောသူမြဲငွေပို့မြဲဂျာမနီ၌ရောက်လင်နေနီးတစ်မျိုးပြောင်းနေကြည့်၏ပွဲဝင်၃ချောင်းထောက် Green Piano ကြီးတစ်လုံးဝယ်လိုက်၏တချင်းကြီးများတက်၏ ရှိတဲ့ချင်းဓာပြားမြောက်ဆွဲဤတားကိုလည်းတင်ရဤတားလေးចောင်းဖို့ရဤတားကလေးတတ်ခဲ့တော့ပြင်သိစကားမေးမသွားစေရင်တားနှစ်ပြင်သိစကားပြောနေရပြီးကလေးကပြင်သိရောဂျာမန်ရောအင်္ဂလိပ်ကရောရောရော်နော်နော်ပြောနေသည်ကိုရေမောရဤကိုကိုကလည်းပါခြင်းသည်သူသည်အဖေဖြစ်သည်သူလည်းတားကိုပိုင်းဆိုင်ခြင်းသည်မြဏနာသည်အဖေကိုစန့်ခြင်းလိုစိတ်တားကိုမတင်ပေးမိရင်စူးစားနေရသည် သားရှိနိုင်လင်မယားရမဖြစ်အောင်နေရဤသားရှိလူရှိသူရှိမှဟန်ဆောင်ကောင်းစွာတတ်လာဤသို့သောကိုကိုမိမလိုက်စားခြင်းကိုဖုံးကွယ်လို့ရသည်မဟုတ်ရောက်လျာပတ်ဝန်းကျင်ကမကြခင်ပင်သိကြရသည်ရိုးသားရခေါ်ရမလားညနနားဤထိခိုက်ကျိုးပဲ့ခဲ့သောမာနာသည်ပင်အသက်တဖုံဆင်းရွေထားလာသည်လားမသိညနနားသည်အနေငယ်ငိမ့်အေးလာဤပုံတိုင်းဆဲလီပြီ မနမိုးလင်းရင်ကိုကိုစားတော့ဖို့မှမ္မန်ချက်ပြုတ်လာဤကိုကိုဆေးရုံသွားသည်ကိုအပေါကဝအထီးလိုက်ပို့ဤတာချောင်းသွားချိန်မှာចောင်းအထီးလိုက်ပို့ပြန်ဤပြီးတော့တယောက်ထဲကြန်ရင်ပီယန်နိုတီးွေးနေဤတရေနိုးလည်းထထီးခြင်းတီးသည့်ဖြစ်၍အိမ်ကြီးချင်းများကမကန့်ကွက်တော့အခန်းကိုအတန်လုံအောင်ပြုပြင်ရဤထူးဆန်းစွာမြမရှိသင်းကြီးများကိုတင်ဂီတာနှင့်ရေးသည့်တချင်းစာကိုတွဲကြုံတီးခတ်ကြရဤ မြနနမြမပီကပြောင်းရောင်းမှမြမသချင်းများကိုတီယုံပြီးလင်းကိုဖြက်ခနေသတိရတတ်ဤလင်းကစောင်းပတလားတီးတတ်တဲ့တခါပြောဘူးတယ်ပတလားသီးတင်ပေးမယ်တဲ့အဲ့ဒီတော့ကတင်လိုက်ရင်ဘလို့ဖြစ်မလဲနော်ကုကုနေအိမ်တော်ပြူရတီမှာ9နှစ်ကျော်10နှစ်ရှိလာခဲ့ပြီကုကုတခါမှပီယန်နိုဝင်မခောက်ကြည့်ဘူးသူကိုသတိရဤသူသချင်းတော့လေချွန်တက်သားပဲဆိုသည့်အခါတပိုင်းတစဆိုတက်သားပဲ ကားလဲကားခဲကြတယ်ဒါပေမဲ့သူနှလုံးသားမှာဂီတဝါဒနာပါတာတော့မပါဘူးပြပိလိုဆ ਿਆ ဝင်လို့မလားမေတော့ယူနေတဲ့အမှုပညာသမားပေါမြညာနာသားလေးပေါဟုတ်သည်တိပြီစိတ်ကိုတိမ်မွေးရင်သေးစုံမကအထီးဒီပေးနိုင်တော့သူတကာနဲ့မရောနိုင်စေတော့တယောက်ထဲဖဲခွာထွက်လာစေတော့ထိုအရာသည်သားကိုလည်းမအေးလိုပင်ဝေဒနာခံစားရနိုင်ပြင်းပြစေယုံမီအကောင်းကိုကြီးအလှကိုကြီးမျှောမှန်းစေယုံမီ ခေလုတ်ခက်ခဲသောတဘောသားစီမီစိတ်ကူးရင်တက်စီအောင်မီဟုတ်သည်တိပြီကိုကိုအပြစ်မဟုတ်မြနှန္နာဤအမားသို့သောမြနှန္နာမပြုတ်လုခဲရသောအမားသာရှိ၍ထိုအမားမှာကိုကိုကိုအချိန်မလွန်ခင်ကဘသူမှမသိခဲ့ဘဝ၌ဘာလူချင်းမှမသိခဲ့ခြင်းသာဖြစ်လေသည်ရာဒီပွဲများကြုံလာရင်ကိုကိုနှစ်သားနှစ်လျှောက်လေကြ၏ကာငါပီဦးရောဘတောင်ဘက်တပိုင်းလုံးလဲပစ်လိုက်သေး၏ ကြော် जा သောအော်တိုဘားမြူးနစ်ပွဲတော်၌ရောင်းသောဝင်းယောက်ကစားတော့မူယူကြည့်သေး၏အထီးဒီ9သိစိတ်မျက်နှာများစွာ၌ကိုနှိတူသောအဖော်ကိုရှာကြည့်သေး၏တွေ့သည့်အခါလည်းတွေ့၏သို့သောအဖော်မလိုခြင်းပြန်ပြီလို့ထင်လာသည်ဘာသာကိုတီးနေလာခဲ့သည်လူပွား၌အဖမှန်တည်၍နေ့စဉ်ပြောင်းလဲမွေးွားခဲ့ရာညင်ညူเสียရမကျေနပ်เสียရရဲလို့ရှိသေးသည်မထင်တော့ ဘာမှမပြောပါလို့ဒီမထင်တော့ပွဲတော်လူလဲကောင်း၌တိုးကျိတ်နေကြရင်ကိုကိုဤတက်မှတ်သောလူပွား၌လောဘကြီးသောမျက်လုံးများသည်မိမကြီးငယ်တို့၌ဝဲပြန့်လင်နန္နာသည်ဝန်းရည်လက်ကအပြုံးမပြတ်ပင်တွဲထားသောကိုကိုလက်ကိုလှုပ်လိုက်သည်ကိုကိုကနန္နာနန္နာလို့ခတ်အုပ်အောင်ယင်းလူချင်း क्वे သွားပြီပြီးတော့ညနန္နာသည်ကလေးကိုမတိခိုင်းအောင်ကာွယ်ရိလူအုပ်ပ้าရခေါ်လာပြီးခဏမောပြေမီ ပင်ရေးပန်းပွင့်နှင့်မီးရောင်စုံများကိုပြမြည်ဘူပေါင်းရောင်စုံဝဲပေးမြည်ပြီးတော့ခတ်တုတ်တုတ်အိမ်ပြန်ကြမြည်ကိုကိုနောက်တနေ့မှပြန်လာသလားပြန်မဲလာသေးလားဆိုတာကိုမစုံစမ်းတော့ကြည်ကိုကိုရယ်ဒီမှာပဲတတ်တက်လုံးနေခြင်းပါဘီဒီမှာအများနှစ်နာရယ်အိမ်ကိုတွေးခဲ့ပြီးဟုတ်သူညည်းတတ်သည်ကက်ဖကာကိုဖတ်ဤဘရက်ချ်ကိုဖတ်ဤဘိုးလ်ကိုဖတ်ဤဘရစ်ကလီရဲ့ကြပြာများကိုပီယန်နိုနှင့်အတန်သွင်းကြီးဤ โฮแอคคลาโกหนึตแตดดีฌาร์มันเมยใสยามะโกเลเคมินหลาอิดีมามาซะยิตุบลูเนไทญามีโกติเมียนหลาดีโตดอเมมาร์บีโตเปียนเจ็งแดนลิบีกูกูบเวตุกุยะเปียนบีปะปามามาโรกะเปียนหลาซีจินบีกูกูกะเลเปียนบีไถที้สิยาเวญจีอะพิเคนอยู่ย่าอุมีโตดอยะคูตะลอกูกูเนฉิเนจาดีตุนาบุสิยามะกะเลอานาอีเปยตะนาโกบลูอภิเฌญยามีเล่เดอานาตีคลี้ชิเลบี သားသမီးချစ်တတ်သောကုက္ကိုသည်မပြန်ခင်ကလေးမျက်နှာကိုတော့ကြည့်ကျင်သေးသည်။ကြင်ရင်မိအာနာသည်ကလေးကိုတယောက်တည်းမွေးရအောင်မီဆိုလျင်ရက်ဆက်ရာကြာလွန်သည်။ကုက္ကိုကဘာမှမပြောတော့လဲမြနှန္နာသည်ကုက္ကိုစေယုံနိုင်အတိမိတ်ဆွေများရှိသည်မူတည်င်းစုံဆိဆွာရခဲ့သည်။ပထမဆုံးပေါ်လာသောအသွေးမှာသားကလေးကိုနန္နာတယောက်တည်းခက်ခဲရင်းရင်းမွေးရပုံဖြစ်၏။သို့တော့စိတ်ကိုချုပ်တီးလိုက်၏။အတိတ်နှင့်အနာဂတ်အတွက်မြနှန္နာအစင်းရဲမခံတော့ ニャナナボーအရေးကြီးဒီမှာလောလောဆယ်အသက်ရှူနေတော့မျက်တောင်ခတ်နေတော့အသက်ရှင်နေရည်ကိစ္စမြဖြစ်သည်ကိုကိုငွေလိုသလားဟုမေးလိုက်ဤကိုကိုကအဖြေရခတ်သလိုမျက်နှာလေးပြက်ပြက်နှင့်ဘာမှမဖြေပပစီကနောက်အပတ်လာမှာပဲဗမာလဲချီးနေရတော့ထက်ချေးလို့မကောင်းဘူးထင်တယ်နန္နာလက်ထဲမှာတော့တိတ်မရှိဘူးဒါလေးရောင်းပြလိုက်ပါလားနန္နာကဘာမှမရှိရွယ်ပဲလက်စွပ်ကိုချုပ်ပေးလိုက်ဤ ထိုလက်စွပ်မှာသူနှစ်ကူကူတို့လက်ထက်ချင်းအထည်အမှတ်ပလက်တီနမ်ကွင်းသောမျက်ရည်ပောက်ပုံစိန်ကွင်းမြလက်စွပ်ဖြစ်သည်ထိုလက်စွပ်ကိုကုကူအမေရိကမဝယ်လာသည်မြနန္နာနှင့်တစ်ကားမြမတော်ကြီးမြနန္နာလက်ချောင်းကအရဲပြောင်းတလာမသည့်ပီယန်တို့တီးရင်စက်နေတည်း၍ချွတ်ထားရသည်အိယာထနှင့်ခြောင်ပြီးထိုးကြကအိယားရဲ့နိုင်လိုက်လန်ရှာဖွေရတတ်သည်ကုကူကသူ့ကိုစောင်းရက်သည်လို့ထင်သည်ရွယ်ဆောင်းသည်မဟုတ်ပါ မြကအေးသေးလက်ကောင်ဘဲဥပုံမျောမျောနှင့်အကွက်လဲညီပေမဲ့ဘေးကစိတ်များကခက်ပြူးပြူးမျက်ရည်ပောက်တဲ့ရန်အပြင်တို့ချုံနေကြပြီးတက်လျက်လက်ချောင်းများကိုခဏခဏဆူးမိသည်ကုကုကိုစိတ်စိုးတိုင်းလက်စွပ်ကိုမျက်မှောက်ကျုပ်မိတာလဲအမှန်တခါကလန်ဒန်သိမ်းမြစ်နှစ်ဘူးပေါ်မှာရပ်ပြီးရေတန်းလွတ်ပြို့တော့တူကြံစီခဲ့သေးသည်တကယ်တော့မစုံမတ်တော့သည့်လက်ဝတ်လက်စားတစ်ခုအနေနဲ့သူကုကုကိုရောင်းချပြတ်ဖို့ပေးမိခြင်းဖြစ်သည်ကုကုကလက်စွပ်ကိုမယူ ပြန်ဝှិតသားပါဟုသာပြက်ပြက်ပြောပြီးတငယ်ချင်းမိတ်ဆွေစီကငွေချေးသည့်ထင်ပါရဲ့နောက်အပတ်မှပဲဘန်းတိုင်း၌ပာဖို့သောငွေများပြေလာပြီးထုံငွေပြေသနာလက်စွပ်ပြေသနာရှင်းသွားသည်ကုကုအချစ်ဆုံးတငယ်ချင်းပွေပေါ်ပွေဖက်ဂျူးစီယာဝင်ကလေးကိုတော့မြနှန္ဒာကရယ်စရာပြောမိသေးသည်ကုကုကအဲ့ဒါရှင်းလို့ကိုလက်စားချေတာတိလားကျမတို့တိုင်းပြီးမှယာဇဝင်ကျွေးဆက်တယ်ခေါ်တယ်ကျမတို့ကြည့်စမ်းမြနှန္ဒာအစ်မမဟုတ်ဘူးဂျာမန်သွေးပါတယ် ကျမတို့ဘိုးဘေးတယောက်ဟာဂျာမန်အစစ်တက်အိမ်မှာဓပုံကြီးရှိရဲတဲသေးကလေးကိုပုံကြီးချဲ့ထားလို့တိတ်တော့မပြေလောက်ဘူးကင်စာနှကမ်းမွေးဆိုလာကိုကို့နှစ်မိမပွေပဲဂျူးစရာကတဘောကြကတကဘာလုံးဆေးမျိုးကြီးပါပဲဟုပြောသေးဤမြမပီတို့မနက်ပြန်တော့မီပြန်ရင်ညာဘိုင်းမှာမြန်နန်နာတမျိုးနှုတ်ဆက်ချင်းသည်မိတ်ဆွေအားလုံးကိုနှုတ်ဆက်ပြီးပြီးနှင်းစီပန်းများသွားဝယ်ရင်ပန်းရောင်တော်ကလေးမှာကိုပါနှုတ်ဆက်လိုက်သေးဤ ကြာမန်ထုံးစံအတိုင်းနောက်ပြန်သွေးသည့်တိုင်အောင်နှုတ်ဆက်ပြီးနှင်းစီအပြာပွင့်တွေပေါ်တဲ့နေ့မှာကျမပြန်လာမီးဟုရည်စရာပြောခဲ့သည်အန္နာကိုပင်ဆေးရုံမှာသွားကြည့်ခဲ့သည်အန္နာကိုသူတကမသိအောင်နမေလိန်နှင့်တီးတန့်ဆေးရုံတစ်ခုမှာတင်ထားရသည်အန္နာဆိုဒီမှာအသက်20ပင်းပြည့်တတ်သေးပုံမရရိုးရပုံလေးရည်နှာလဲမလှမျက်လုံးအပြာရောင်နှင့်ရွှေရောင်စပယ်နှင့်ချစ်စရာတော့ကောင်းသားဆိုရမည်အန္နာဤကလေးကိုတော့ညနနတာကြိနိုင်စိမ့်မရှိ အန္နာကိုရန်လိုစိတ်မရှိတလေတည်းစည်လိုပင်သဘောထားကသနာကျင်နာလိုက်သေး၏ကုကုနှစ်၂ရောက်သေးတားလေးတော်မပါပဲပွဲသွားကြမီလက်မှတ်၂ဆောင်ဝဲထားပြီးပြီတော့အစင်းသေးရှိရင်ဟိုရုံးကလိုကပွဲရုံတစ်ခုမှတွားကြကြမီကုကုကအန္နာရှိရာဆေးရုံမှာလာခဲ့မီမြနှန္နာကညနေစာစားဖို့ခွန်ဏနိုင်တိတိမှဇက်ရုံနဲ့တွေ့ထားသောစားတောက်ခန်းကစောင့်မီကုကုသည်ညခွန်ဏနိုင်ထိုးလဲမလားခွန်ဏနိုင်ခွဲလို့လဲမလား မြနန္နာသည်မှားထားသောအစားအစာများကိုဟန်လုံးရေဆားဤမကြာခဏနင်းသည်ကိုစူရာမျောချရဤတယောက်တည်းညစာစားနေသောအဖော်ဆောင်ဟန်အဖော်မလာဟန်တည်တာလတော့မြနန္နာဖြစ်ပုံကိုညဆောင်တို့ဇပွဲမှာယောက်ျားတစ်ယောက်ကစောင့်ကြည့်နေလီကိုတွေ့ရဤဂျာမန်မဲထင်မာရဲ့အသားရေပြေပြစ်ပြီးသပေးနဲ့မိန်းမနည်းနည်းဆန်တဲ့လဲဘေးမှာတတ်တဲ့ necktie ကလည်းအရောင်လွင်လွင်ပဲပြင်သိမြလား ညန္နနာသူ့ကိုနောက်တစ်ခါကြည်မိရင်တော့တူထလာတော့မှာပဲမိဖွေရောတော့မှာပဲပျက်စီးဖို့ဘလောက်လွယ်ပါလဲညန္နနာကစိတ်နဲ့နဲ့ရှော့လိုက်ရင်တခါထက်ကြည့်ုံမကပြုံးလို့တော်ပြလိုက်နိုင်သည်ပြီးတော့လက်မှတ်နှစ်ဆောင်နဲ့အပွဲအတူကြည်လိုက်ပြီပြီးတော့သူကကော်ဖီတောက်ဖို့ဖြစ်စီဖိတ်ကြားလိုက်ပြီပြီးတော့ညန္နနာသည်မျက်တောင်များကိုလှိမြစွာခတ်လိုက်ရာမျက်ရည်များမျက်တောင်၌ခိုကပ်ကုန်သည်ဖြစ်စီမကြတော့ပတ်စံအိတ်ကိုနှိုက်ပြီး နောက်ပွဲလက်မှတ်နှစ်ဆောင်ကိုပဆက်အိတ်ထဲမှာပဲစုပ်ချေပစ်လိုက်ပြီးစာတော့ဆင်းရင်ရှင်းရန်ငွေစက်ကူထုတ်ပေးလိုက်ပြီးပြေထွက်ခဲ့သည်ပြီးတော့လမ်းမကြီးအတိုင်းဘလောက်ကြောင်ကြောင်လျှောက်နေပါလေငါဘာလို့ရမလဲငါဘာလို့ရမလဲငါဘာမှလည်းမလို့တတ်ပါလားဘသူမှလည်းငါဘာမှမရှိပါကလားအားငယ်လာသည့်အဆုံး၌ကောလင်ရောက်မိနှစ်ကနန္ဒကိုဆွဲလန်းလာသည့်အိမ်ချန်ကရကလူပြို့ပေါက်ဆကလေးကိုတော်သည်ရပြီး မြနန္နာကအောင်ကစပိနေတကောက်ကောက်လိုက်တဲ့ဤ၊နရွက်ကကမျက်လုံးပြူးပြူးလေးဆိုတာပဲမှတ်မိသည်။အဲ့ဒီကောင်လေးပဲဖြစ်ဖြစ်ခုနေတွေ့ရင်ရင်ငွေနဲ့မျက်နာအပ်ပြီးအားရအောင်ငုံမိမိ။အဲ့ဒီရုပ်ရည်တော်ကောင်ကောက်မမတ်မိတော့ပြီဖြစ်တော့လေမြနန္နာကတော့ချစ်ခင်ကျနမဲလို့ထင်ရသူကလေးကိုပဲအားကိုးချင်လာပြီးမြနန္နာနိုင်တတိကုန်မီထင်သည်။တယောက်တည်းအင်းရားနေဆက်နေလို့လဲမရတော့ဘူးထင်သည်။မြနန္နာသည်လမ်းမကြီးတိုင်းရှောက်နေရာက ဘလို့တွေ့ပြီးခောက်တုံခဲ့သည်မတိဇဲ့ယုံလေကထက်များသို့ပြန်ရောက်မှတတိယလာသည်ဇဲ့ယုံတွင်၌တိမုံနေပြီးသူဝင်၍ရတော်မူမဟုတ်ဝင်လိုစိတ်လည်းမရှိလေပြင်းတိုက်လာပြီးအပေါ်ယုံသားမွေးကုတ်အင်းကြီးပွင့်ထွက်လွင်ပါသည့်ကိုမနည်းပြန်ပြီးကျဲတိတရဤခေါင်းစည်းကြက်ကြက်ပြန်စည်းရဤအလားဆုံးရွေးချက်ကင်လာသောငွေရောင်ဖနက်နှင့်စင်တူငွေရောင်ပဆံအိတ်ကလေးကိုအတိတ်ပဲမရှိတေချာကြည့်နေသည် โทกะนา၌စနေနှစ်ရွယ်ရှိမှာပေါ့ကလေးတစ်ယောက်ကအင်္ဂလိပ်စကားမတတ်တတ်တတ်နဲ့ပျက်ဆန့်လာတောင်းသည်ပထမအသေးပဲမပေါ့အိမ်မပြန်တတ်တာတော့မဟုတ်ပါပျက်ဆန့်လိုချင်တာတော့မှန်ပါလိမ့်မည်တာရဲ့ဘာမှနိုင်မိမပြောပါနဲ့ကွယ်ဟုမြနှန္နာကစတင်လိုက်ဤမင်းကိုမဟုတ်ဖို့ပေးမှာပေါ့အိမ်မြန်မြန်တော့ပြန်ဖို့နော်ဟုဘလောင်မှမသိပျက်ဆန့်ရင်သေးကပါလာတော့ငွေဆက်ကူ3လျက်ကိုပေးလိုက်ဤဒါပေမဲ့မဟုတ်ဖို့ပေးလိုက်တဲ့မိန်းမတစ်ယောက် ကန်ကောင်းပါစေလို့ဆုတောင်းပေးပါတော့ဟုပြောလိုက်၏။ကလေးကခန်းနှင့်ကန်ကောင်းပါစေဟုချက်ချင်းဆုတောင်း၏။ပြီးတော့မိမိကဆရွထိုကလေးအစုံတလောကလုံးတိုင်းရှိသမျှအားလုံးဟာအထီးသီးပဲအကူညီမဲ့ကြတယ်မိုင်မဲ့တွေ့ဝေကြတယ်။လူလာဖြစ်ကြတာမှားတယ်ဟုတွေး၏။ပြီးတော့ကန်ကောင်းပါစေဟုအားလုံးကိုရည်ညွှန်း၍အယူပမာနှုတ်မှရေရွတ်ပြီးလမ်းလျှောက်လာပြန်သည်။အိမ်ရောက်လို့ရောက်မှန်းမသိ သားလေးကိုစောင့်သူကိုဘာပြောလိုက်၍ဘလောက်ပေးလိုက်မှန်းလည်းမသိသားကလေးအဲ့ရဘေးနိုင်ဒူးထောက်၍ခလေးလက်ကိုနမ်း၍ခလေးလက်ဝါး၌မျက်ရည်ပြည်အောင်ဘလောက်ကြအောင်ငိုမိသည်မသိကိုကိုပြန်လာမှသတိရ၏ပြီးတော့သူတို့ရမ်းဖြစ်ကြ၏အဲ့ဒီညမှာပဲကိုကိုသူ့ကိုရိုက်နှက်ထိုးချိတ်သည်အယံမူသမားမရလို့ပဲလင်းရိုက်တာခံရတာငစိမ့်တယ်မလို့ပဲလင်းရိုက်တာကိုကိုကပြော၏မင်းနဲ့ငါနဲ့ပြော၏ မင်းရဘဝတခုတည်းအကြောင်းပဲစဉ်းစားတယ်ငါ့ဘဝကိုစဉ်းစားတာမဟုတ်ဘူးငါ့ဘဝကိုတာယာကွက်ကလေးတစ်ကွက်တောင်မပေးဘူးငါအမြဲအပျော်ရှာနေရလို့သာမင်းထင်နေငါပဲအချိန်မှစိတ်ညစ်နေရဒုက္ခရောက်နေရဆိုတာမသိဘူးခွဲစိတ်ခန်းထဲကသွေးတံရဲရဲနဲ့ချွေးတလုံးလုံးထွက်လာတာမင်းမမြင်ဘူးမကြည့်ရပေမဲ့လည်းငါအပြစ်ကြောင့်ဖြစ်စီငါအပြစ်လုံးဝမပါပဲဖြစ်စီခွဲစိတ်ခန်းထဲမှာငါလူတက်မိတဲ့အခါမျိုးကိုမဖြစ်သင့်တာဖြစ်မိတဲ့အခါမျိုးမင်းသိတော့မသိလိုက်ဘူး ငါစောက်တီးရမရလို့ခြေဥတက်ရရှောက်နေတဲ့အခါမှာငါအလေလိုက်နေတယ်လို့သာမင်းထင်နေ။ဘာဖြစ်လို့လဲလို့တခုံးမေးဘူးလား။ညနေနာဒီအံ့အားသင့်မိဤ။ဟုတ်သည်။ကိုကိုနှစ်ရှစ်နှစ်မြောက်ပေါင်းလာတဲ့အချိန်အတွင်းကိုကိုရဲ့ဆရာဝန်အဖြစ်ကိုသူသတိမရခဲ့။သူနဲ့မတူတော့ပတ်ဆက်နိုင်သောလင်းကိုယူခဲ့သည်လို့သတိမရခဲ့။ ခွဲစိတ်ခန်းဆိုတာခြောက်မြောင်လို့ပဲမြကြည့်ခဲ့သွေးမြေလင်မူးကျင်စီဆေးရုံကြီးအနံ့ကိုရှူရလည်းမူးကျင်စီဆေးရုံထဲကလေကိုရှူရမှရွံ့စီဆေးရုံကြီးအနံ့ကိုဖြူစင်ဖြူဖွေးစင်ကြယ်တောင်းတင်းခြင်းကိုမခံမရက်နိုင်အိမ်မှာလဲရေခဲတတားတဲ့ကုကုထိုးဆင်းမြလာထဲရင်ရွှန်းရှားပြီးရန်ထောင်မြကုကုဘာဖြစ်လို့မပြောတဲ့လဲဟုသာမေးလိုက်ကုကုကောတာအမြဲအပြစ်တင်ခဲ့တာတော့နဏရဲ့အမားပဲထင်ပါရဲ့ကုကုကလည်းဆေးပညာအကြောင်းတစ်ခါမှမပြော သောယူခိုင်းရင်တော့အစိမ့်အောင်စအောင်လက်တွားလို့ထူတာထူတဲ့ဟာမဟုတ်ဘူးလက်လေးလုံးတော့ထူတဲ့ဟာလို့ပြောတတ်ဤ။စအောင်ပေါ်ကရှေရရ့မရင်းနီးသောစာရန်များကိုမြဏန္ဒာစူးစမ်းမဖတ်မိ။စအောင်များမတော်တဆပွေဟနေရင်အမြင်မတော်ဘူးလို့မြဏန္ဒာထင်သည်။မိမယောက်ျားခလေးများဤပုံကိုမြင်ရတတ်ဤ။ตาကလေးလှန်ကြည့်မှဆို၍အမြဲသိမ့်စေရဤ။ တခါကလေပင်အချိတ်ယောဂာကြောင့်မျက်လုံးကြီးပြူးထွက်နေသည့်မိန်းမတစ်ယောက်ဤပုံသည်မြနှန္နာကိုအဲ့ရဝဲ၌သတင်းပတ်များစွာခြောက်လှန့်ခဲ့ဤတားကိုမွေးွားရသောတိုက်ပွဲ၌ကိုကိုမရှိခဲ့ဘူးဟုဆိုလင်လူနာအသက်မြားစွာကိုလူလူရရသောတိုက်ပွဲ၌မြနှန္နာမရှိဟုကိုကိုကလည်းပြောနိုင်ပြီပင်ကိုကိုနှင့်မြနှန္နာသည်ကောင်းသောအဖို့များမဟုတ်ကြမြနှန္နာသည်ကိုကိုဤဘဝ၌အလှထားရသော အမကိုရတော့အတော့မဝင်လာတော့ပစ္စည်းများသာဖြစ်လိမ့်မည်။တို့ပေမဲ့ကိုကိုရဲ့ delay ချင်းမတူတဲ့အတွက်တဘောကွဲပြားတဲ့အတွက်ရိုက်နှက်ဖို့တော့မလိုပါ။ဒီလောက်ဘူဆန်နဲ့မြန်မာလူကြီးမဝင့်ဘူးတဲ့မြန်မာစကားနေမကရခိုင်လူပဲတော့မှမပြောတဲ့ကိုကိုဟာမရတော့ရိုက်တတ်သားပဲ။ဘာအကြောင်းကြောင်းနဲ့မှလူလူချင်းမရိုက်သင့်ပါဘူးဟုခေါင်းမှစွာတွေးပြန်၏။ရန်ကုန်ကိုပြန်ရောက်ရေး6-9ရက်ကြာမှပျောက်ပြယ်သည့်မျက်လုံး၌တွေးကြည့်ဥတော်တန်ရာကို မမတို့ကမေးတိုင်းလိန်ပြောရ၏။တာကလေးကောင်းဖြင့်စောင့်မိတာပါလို့။မမကအလိုက်မသိပဲကိုကိုကိုမျက်စင်းခတ်ခိုင်းသေး၏။လင်မယားနှစ်ယောက်သည်ထိုအခါမျိုးမှာဘလို့မှမသိအားနာပြီးတယောက်မနာတယောက်မကြည့်မိအောင်ရှောင်နေကြရသည်။ရန်ကုန်ပြန်ရောက်တော့များนานာနှင့်ကိုပိုသည်ထင်းပေါ်ကျော်ကြားသောလင်မယားဖြစ်၍ငွေလင်မန်း၌ထပ်ပုံနေသောဖိဆာများကို နေစဉ်ဖက်ကသွားရမိပွဲကိုရွေးချယ်ကြရပြန်သည်အိမ်ကြီးကိုရောက်၍အိမ်သောက်သည့်၌မြနဏအလုံမြားရပြန်သည်ပန်းချံနှင်းအိမ်ကိုစိတ်တိုင်းကျပြုတ်ပြင်ရ၏ခန်းစည်းကော်စောကအစမြနဏစိတ်ကြိုက်စီပြင်၏ပန်းအိုးပကံဇုံခရင်ကအစဇပွဲကင်းလက်တော့ပွားကအစမြနဏပါရသည်ဘဝတစ်ခုအသိဆောက်သလိုသူအိမ်ကိုစိတ်တိုင်းကျဆောက်သည်မမပပါတို့ကချမ်းသာသမျှမှောက်တွင်ပြေးခဲ့သည့်ဇလန်းဆုံးခန်းတိုင်လေပြီ မမနိုင်လဝုတ်လက်စားတာကြံတော့သည်အိမ်သိဆောင်ရန်အိမ်ကြီးကိုရောင်းခဲ့သည်သူတို့ဘာသာချမ်းကျဲတော်လဲပြေတော်မြင့်ဆောက်တော်အင်္ဂလေးတခုဝယ်ရွက်နေကြ၏မမတို့နိုင်ရှိသည်မျပစ္စည်းကိုသမီးနဲ့သူတမတ်အားပုံရစ်ပေးကြသည်ကျေးဇူးတင်ပွဲပါပဲတိုးပေမဲ့သူတို့ချစ်ပုံကတမျိုးပဲသူတို့ပေးပုံကတမျိုးပဲဟုတွေးမိသည်အေးလီသူတို့လိုချင်တဲ့ပုံကတမျိုးဖြစ်လို့ရှိမှာပေါဟုစဉ်းစားမိ၏ နန္နာလိုဂျင်နာနဲ့မှမတူပဲနန္နာလိုဂျင်နာဘဲဒီတက်ကြမလဲကိုကိုဤဝင်ငွေအလွန်ကောင်းလာဤကိုကိုနိုင်ရောက်ကမငွေကိုအားကိုးရခြင်းကလွတ်ကမာနာပြည့်ဖြိုး၍စိတ်ဆန်းတာတိုးဟန်တွေ့ရသည်မြနန္နာကိုလှဆိုင်လူတီထက်ပို့၍ပေးနိုင်လာဤတာကိုပစ္စည်းနှင့်ငွေနှင့်ပို့ခြင်းပြန်ဤသို့တော့မြနန္နာအလိုလိုက်ခြင်းကြောင့်ပဲထင်ပါရဲ့မြနန္နာဤဒါသည်ဘောင်းမီတို့ဝိရာမှာရှက်သည်ကိုနှစ်နှစ်ရောက်ကြဲကမြမလုံးကြီးဝိသည်တခါမြဘောင်းမီရှေမဝိဘူးတော့ကြီး အတန်းထဲမှာလူတိုင်းလုံးကြီးဝိကြသည်ကိုအကြောင်းပြသည်ပြီးတော့သူ့အခန်းထဲမှာပျကြည်ဆွေးနေသည်ဝှဒုကပြဖတ်နေသည်ပျကြည်ကျောင်းတက်ခြင်းသည်ဆယ်ရန်းအောင်မပြေခြင်းတော့ဘူးလို့ဆိုလာသည်ကျောင်းစာမတက်ခြင်းများนานနာကဲ့မဲ့ကပင်ပြန်၍တင်းချက်လာရသည်ဂျာမန်နစ်ပြင်သစ်စာကိုမမေ့အောင်ကိုရိုင်းသင်ရသည်ပျကြည်စရာအောင်စိုးတံပို့ပေးမီလို့ဝန်ခံထားရသည်ကိုကိုကစီယံဝင်ဖြစ်စေချင်တာဖြစ်ပုံမရ၍စိတ်ပြက်လေသည် အိမ်နဲ့သားကိစ္စဖြင့်အလုံများနေရတာကတော်တော်ကောင်းသားပဲဟုအများဏနာတွေးမိသည်ပို့ပြီးမအားလတ်အောင်နှီးစီပင်များဆိုင်ပြန်၏တိခွပင်များဆိုင်ပြန်၏အိမ်ရှိမျက်ခင်းကိုဂျပန်မျက်များပြစ်ကော်စောလိုညီအောင်အချိန်ချိန်ညှိ၍ဆိုင်သည်အလေကဂျာမနီကဝယ်လာသောရေမင်းရုပ်ကလေးဖြင့်ရေပန်းရေကန်တတ္တိကလေးဆောက်၏ကြောက်ဥရင်ကိုတရောင်းလိုက်ပြင်ဆင်ရသေး၏အိမ်မီးနိုင်တင်းမုံမေများဆီဆိုင်ပြီးအိမ်နောက်နိုင် ဝမလိ aba, ု့အုံးပင်မိုးအုပ်သောနေသာမျက်ခင်းဖြစ်စေကတန်ပန်းကြိမ်ခက်ပက်လက်ကလက်တိုင်းများခွာညူပန်းပေါမုံများဖြင့် dance ဆင်သည်ရင်းနီသောမိတ်ဆွေများကိုအုံးလက်များအောက်မှစောင်းရသည်၌တရုပ်အိုးပူဖြင့်အဲ့ခံနိုင်သည်ခရစ်စမတ်ကျလင်သောအင်းရှိမျက်ခင်း၌အားငယ်လာသောမိပွင့်ပြကလေးများဖြစ်သာထင်းရှူးပင်များ၌ခြိဆွဲထုံးညှိ၍ဖျောင်းနိုင်ဆိုင်သောဇပွဲများခင်း၍အဲ့ခံမီနိုင်ငံသားသားဧည့်သည်များကိုတော့ တင်းဖြူခန်းလုံးပြည့်ခင်းသောစောင်းကောက်ပတလားငွေရုံးတယ်တို့ဖြင့်အလှပြင်သည့်မြမခန်း၌ကြာစံကြီးခောက်ဆွဲဖြင့်ဧကခံမိတာကပတလားတီးတတ်ပြီးစောင်းကောက်ကတော့အလှဝယ်ထားခြင်းတာဖြစ်သည်ပီယန်နိုဓာပြားဖြင့်လူပွား၌အချိအမျိုးစွာအုံဆုံးနိုင်သည်ပြီးတော့စီးကရက်တလေးပြီးတလေးဖြာနေနိုင်ဤမြနန္ဒာလက်ညှိုးနှင့်လက်ခလယ်မှာဝါညို၍နေသည်ရှမ်ဘိန်မလိုတော့ကြီး ဒတိမလေးတလေးအနေမျိုးမလို့မရှိတော့မလို့တော့ဒတိရှိရှိဖြင့်အပြု म म ံးမပြက်ပင်မြေလာသည်။ကိုကြိတ်တက်ပြီးခံယူတက်ပြီးသားကိုကောင်းလိုက်သူပိုရသည့်နှစ်မှာသမီးလေးမွေးဖွားခဲ့၏လို့လိုချင်းချင်းမွေးဖွားခဲ့၏အဲ့ဒီတုန်းကသားကလေးကြီးထွားလာသည်။ဖြစ်ဟာနေသောရင်ွယ်၌ကလေးတစ်ယောက်ထဲ့ထားခြင်းဤမမပါပါကသဘောမတူသူတို့ဝါဒီကတဦးတီးသောသားဆိုရာမျိုးဖြစ်သေးသည်ဒါမှစီးစိမ်ချမ်းသာကို ဘသူနှင်းမှခွဲဝေစီရမလို့ပဲရနိုင်ပြီတာသမီးဆိုတာကအစသူတို့အဖို့ဆူမြန်ကိန်းတရဖြစ်သည်တကယ်တော့နန္နာလေးဒါဇင်ဝမ်းလောက်လိုချင်တာခုအသက်ကြီးသွားလို့မမွေးမမွေးဝင်းတော့လို့ခုတွေးတွိုးလဲနနေဖြစ်ချင်းပြီးမမရဲဟုအမြဲပြောကတိတ်ဆိတ်သွားတော့မိဘတို့ကိုကြည့်၍ရေမောပြစ်လိုက်ပြန်၏ပြီးတော့အေးတုန်လာတော့သပင်ဖြူပွေးပါကျဲသောမိဘတို့ကိုတနာဤခွင်လွချင်၏ ပါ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 မြမလုံးကြီးဝိဇပြူတီကိုအံ့ဩပြန်သည်။ဘာဆိုလို့ဘာမှလုတ်เสียရမရှိတော့ဟုတူထင်ရင်တော့မြနန္နာတယောက်တည်းကိုသုံးဖို့ကိုကိုဝယ်ပေးသည့်ဘောက်ဝကွန်ကားလေးကိုလမ်းဖြူဖြူနိုင်မောင်း၏။ဘေကိုးဘတ်တို့ခဏခဏမောင်း၏။တခါတည်းရန်မြန်းစင်းစွားမတိလိုက်မတိတာမောင်းမိနှင့်တရိယာကအရှိန်လျှော့ရ၏။မြ мян တော်သည်ဖြစ်စေ၊နိနေတော်သည်ဖြစ်စေ။တင်ကြီးဆိုတာကတနေ့ရောက်မှာပဲဟုပြောမိ၏။ပြီးတော့သမီးလေးငယ်သေးသည်။ ဖေရိုက်လည်းကောင်းစွာတတ်လာသည်ကုကူကမကြိုက်ကုကူလည်းတစ်ချက်မှောက်တတ်၏သို့တော်စိတ်မရှိအားလဲမအားကုကူသည်မအားလတ်နိုင်အောင်နေထိုင်အသက်ရှင်ကောင်းစေပင်ကုကူနိုင်တိတိလင်းလင်းယူသားတော်မရနှယောက်ရှိသည်သည်တယောက်ကအစိမ့်ဝိကရင်သူနာပြုဆီအမဖြစ်၍နောက်တစ်ယောက်ကတရုတ်ကဗျာចောင်းဆီအမငငယ်ချောချောလေးဖြစ်သည်ရုံးတက်လက်ထက်ကြသည်ရဲ့မြန်နန္ဒအဲ့ဒီတလောကဖေကြီးရိုက်နေတာတတော်ရှုံးနေသည်ဖြစ်ကုကူကိုရန်အောင်မဖြစ်ွင့် ကိုကိုကဖဲရိုက်ဖို့ဆိုပြီးငွေပိုပေးတည်ကိုပင်ကျေးဇူးတင်ရသေးသည်မမနဲ့ပါပါကစုဖို့သည်မြနှန္နာကိုအဖိုးတန်အောင်မနေဘူးလို့တော့ဆိုရကြသည်ဒါပေမဲ့နေပါအောင်မြနှန္နာကဘာရည်မြအဖိုးတန်နေလို့လဲနှားလိုက်တာနဲ့ပတ်စံရှိတာကလဲလို့ဘာမှမကြွယ်ဝတဲ့အဖိုးမတန်တဲ့နန္နာပါမြနှန္နာစိန်ရွှေဝတ်လို့ဥရောပပြဖြစ်ဘရိုဂိတ်နဲ့ရွှေချည်ငွေချည်ပလဲတို့ဝဲလို့ပွဲထိုင်ကိုလင်းနဲ့တွဲလို့ဖြစ်စေအခါများစွာကို ကိုကိုမလိုက်၍တယောက်တည်းဖြစ်စေသွားသည့်အခါကိုကိုကအဖိုးတန်လာပြီထင်သလားအဲ့ဒီပွဲထိုင်မှာတချင်းဆူဖို့လာတော့မိန်းကလေးများကိုအားကြဲခဲ့သည်မနာလိုခဲ့သည်ချီးမွမ်းမေသည်သူတို့ဟာညနနတာထက်လိမ်မာပါးနပ်ကြသောတည်မြင်ကြသောတတိရှိကြသောသူများဖြစ်သည်လို့ထင်သည်ဖြစ်နိုင်သေးလျင်ဘဝချင်းလဲလိုက်ခြင်းသေးသည်ဒီတခါတော့ကမှတ်မိသေးသည်ညစာစားပွဲတစ်ခုမှာ ဒိတာဆရာငိမ်းကိုတွေးဆုံခဲ့တာဒရိယာဤငိမ်းရဲ့တခြင်းတွေကြိုက်လာဤယခုမြာဏနာသည်မြမတခြင်းများကိုလည်းတိခတ်တတ်ပြီးရိုးသေးကျုံုံစွာပောင်းသေးဆက်ဆက်ခြင်းလာဤဓမင်းစာပွဲမှာတော့ငိမ်းကသူတဝက်မြတန်ဖို့မရှိဟုနန္နာထင်တော်ဝိစားမောကျွာလာသူတွေအယက်တောက်ကြညစာစားကြသည်ဖြင့်မလန်းမကန်းကအကြောင်းအကြောင်းမှအတီမုတ်ဖြောပြနေသည်ဘလောက်မခံခြင်းเสียကောင်းလိုက်ပါလဲငငယ်ကညစာစားပွဲများ အိမ်မလုံးရင်ပီယန်တို့ပြရတာကိုတတိယပြီအဆက်ကြီးရှက်မိဤဘသူမှလည်းသူကိတာကိုရိုးသိမိသူပါမိမထင်နားထောင်စီအောင်ဆောင်ပြီးအာနာဟန်ပြတာစကားတူတူပြောကြခက်ကြဲကြရေလိုက်ကြလုံနေဤမြနနာတယောက်ထဲပဲအပြစ်ရှိသည်လို့ကိုကုတ်ကိုထင်ပြီးအနေကျုံလာဤရှက်မောလာဤငြင်းဤအပါမှာကျုံကျုံသွားထိုင်လိုက်ခြင်းဤနန္နာထက်ကြီးသူမို့သူကိတာကိုကြင်ညိုသောအဖြစ်ကတော့ရောင်ကတော့လိုက်ခြင်းသီး သောသောလူပွားမှာလှုပ်ချင်တာပါရှိသည်ဆိုတာကိုတွေးတော့်ွေမရခဲ့လွလွလက်လက်မလုံရဲခဲ့သူ့မို့ဒီတိုင်းမေအရက်တော့ညစာစားပြီး secret တော့သကားပြောသူများနဲ့ရောနေလိုက်ဤနောက်နှလှ3လကြာမှငိမ့်သူကိုယ်သူတက်သေးသည်ဆိုတာသတင်းစာမှာဖတ်ရဤသူတက်သေးတာနန္နာအဖြစ်လဲပါသည်အသက်40ပြည့်သည့်နေ့ကတော့ရွှေဒဂုံတို့သမိယောသားပါခေါ်၍တက်ခဲ့သည်ပန်းမြောင်သာဝယ်၍ပန်းအိုနိုင်ထိုးဤ အိမ်မှာပုံသွင်းကြိုးချက်တော့ဖျောင်းနိုင်ရောင်စုံများဆီ၍မြနှန္နာဟုဆက်လုံးပုံပေါ်ကာထွန်းဤဖျားတော့မကရောမိဒီတခါပဲကို့နာမည်ကိုအေးတူယူပြုတ်ဘူးသည်အေးတူယူပြုတ်ဘူးတယ်လို့မဟုတ်ဝတ္ထုတပုတ်ရဲ့နာမည်ကိုဖတ်သလိုပါပဲဒဏ္ဍာရီနိုင်မှတ်ချက်အထွေအထူးမရှိဟုသာရေးခဲ့ဤလူဘွား၌တဖန်တေခဲပြန်ပြီးတဖန်မွေးွားရအောင်မီလားတနေ့စီနည်းနည်းချင်းတေသွားဖို့ရာသာရှိတော်သည်ထင်ပါရဲ့ ဒီတော့မှနေ့စဉ်ဆက်လက်နေထိုင်လိုကောင်းသည့်ရုပ်နံချုပ်နှိမ့်သည့်နေ၌အိန္ဒြေရရလေမီအိမ်မံချိရသောတားနှစ်သမီးကိုအပြုံးမပြတ်ထားခဲ့ရလေမီကိုကိုနှင့်မိဘတို့ကိုခွင်းလွနှုတ်ဆက်ခဲ့ရလေမီသို့သောဇပင်းတစ်ချောင်းမှမဖြူသေးအသားရည်များပြည်တင်းဆူပြင်းမြဲရေကူးလို့မောရမှန်းမသိကူးလို့ကောင်းမြဲမြရဏနာကိုယောက်ျားများတတ်မှတ်မောစေငယ်ရွယ်သောမောင်ငယ်တူရယ်များကပင်သူ့ကိုစုံမှတ်ကြသေး၏ အသက်30အောက်လို့ထင်ကြပြောကြ၏။တားနှင့်အတူတူလည်းမောင်နှမလို့ထင်ကြ၏။ဇာဘင်ဖြူတစ်ဖြစ်ဆိုးစေးမပြတ်ဆိုးနေရတော့ကိုကိုကမနာလို့ဖြစ်သေး၏။မက်ချက်အထွေထူးမရှိတာကတော့အမှန်ပဲ။ဗနဏနှင့်ပေါင်းစုမိသည်ဖြစ်စေ၊မြနန္နာသည်ဒီအရွယ်ဒီအရွယ်ဒီစိတ်သားရှိမျက်ရှိသည်။ငိမ့်ချင်းချင်းကိုတော့တနေ့ထက်တနေ့တွေးရှိလာတာအမှန်ပဲ။နန္နာကမိမိရဲ့နှလုံးတွေးပူတက်ခြင်းကဒုက္ခရှိသည်လို့ပြော၏။ ပပါကမြနှန္နာငငယ်ကတိတ်စကားများတာခုဘယ်လိုတိတ်သိမ့်မှမသိဘူးဟုပြောသည်သို့သောတမိလေးနှင့်တော့အတော့မတတ်အောင်ပြောခြင်းသည်တမိများတီတာကြီးလိုက်ရင်ဘာလို့မလဲဆိုရင်ဆရာဝန်ကြီးလုံမယ်မြနှန္နာရှင်တဲ့ထိတ်ကနဲဖြစ်ရသည်တို့ပင်မဲ့တမိများတီတာကသူကံကိုသူစီမံနိုင်ရပြီတမိတစ်ချင်းမဆိုခြင်းဘူးလားကွယ်ဟိုတလောကရတဲ့ကြပါလေးဆိုပြပါအောင် ဒီလိုဆိုတော့လေကြကြနနရွှပြသည်အိမ်ောင်ကြကတာသမီးများများရာနေပြီလို့တည်င်းကြရသည်လင်းတင်ရဲ့ခလေးကပြများကိုမြသည့်တာရတတ်သည်မမွေးထုံမမွေးထုံဘကွက်ကြနဲ့နက်ခါမုံမမွေးထုံဘာကြောင့်မွေးရှင်တော့နက်ခါလိန်လို့မွေးမမွေးထုံမမွေးထုံစပယ်ကုန်းနစ်စည်ဒုံပုံမမွေးထုံဘာကြောင့်မွေးတောစပယ်လေးပန်လို့မွေးမမွေးထုံမမွေးထုံနှက်ခမ်းပါနဲ့ကုံးပါငုံ မမွေးထုံဘာကြောင့်မွေးစမုံကုန်းအေးဝါလိုမွေးမမွေးထုံမမွေးထုံနှုတ်ချိုအေးတဲ့မမွေးထုံမမွေးထုံဘာကြောင့်မွေးလိမ္မာချားရည်တဲ့တွင်ပြေတမိမြမြချေကြညိုသွေးစိတ်တီကြည်လို့နမဲမွေးတဲ့ဘာဖြစ်လို့ဆီယဝင်းလုတ်ကျင်လာလဲလို့မေးရင်တော့မမခြေမကြီးရောင်းနေတာပြတ်ပေးခြင်းလို့မမနိုင်ကောက်ကောအစ်စ်ရောင်ယောဂရှိလေရာနာလွို့၍အော်ရစေးတော့ရ ထို့ရဖျားနာမဆုံးသည့်ကိုမြသည့်တာမကြေနပ်ဘူးထင်သည်မြသည့်တာကိုဆီယဝေမဖြစ်စေခြင်းပေတိုးပေမဲ့မြသည့်တာသည်ပီအန်တို့တိရတာကြိုက်တော့လေဖေဖေနှက်ချက်ဖြစ်ဆီယဝေလုံတိုင်းကစားရတာပိုကြိုက်ဤအိမ်သားများရဲ့နှလုံးခုန်သံကိုခလေးမကလိုက်လံနားထောင်တက်ဤစားလဲအိမဒန်တော်သည်ကြောင်မထခင်အိမ်မှာဆီယမားဖြစ်တည်နေစေစားကောင်းစွာဖတ်တတ်သည်အတွေ့အချက်တက်သည်အင်္ဂလိပ်စကားအများပြောခြင်းသည်ဂျာမန်ပြင်သစ်လဲနားရီဝါကနားလည်နေသည် ကောင်းပြီမြသည့်တာဖြစ်နေတာဖြစ်စေရမည်ဟုနန္နာကခတိပေးလိုက်၏လူဘွားနိုင်တခုရောမကျေနပ်သေးမမပပါတို့တ نين ဝန်နေနေတိုင်းကိုကိုနဲ့ညစာလာစားကြတာကိုမကျေနဲ့သူတို့ဤစီးစိတ်နှင့်တမိပေး၍မြောင်စားလိုက်တော့တူသမက်သည်ဘလိုနေနေမြနန္နာဤဘွားကိုဘလိုနှောက်နှောက်သူတို့အစီမှန်သည်မှန်ကန်ရဲ့မှန်ကန်သည်လို့ဆိုချင်သည့်တဘောလို့မြနန္နာထင်၏ဘာလုံးနေနေတင့်တယ်တော့အကိုလင်းကိုကောင်းချီပေးဖို့ဘော တနေကုန်နေနေမှာလာကြမြဲဘာမ့အပြစ်ပြောစရာမရှိသလိုချိုးပြီးစကားပြောကြအောင်မီမြနှန္နာသည်အိမ်ရှင်ဘီဘီတိုင်လုံးကိုပြင်းစင်သည်နေ့စီပန်းရနတ်များဖြင့်ကြိုင်လိုက်စေသည်မမပါပါတို့၏ဇက်ထုပ်ရီဝါနေအောင်တိုက်ထားသောသမင်းစပွဲဇက်ထုပ်၌တော့မြနှန္နာမပါဝင်ပါပါပါဤရင်ကျေးပွဲရာအဖြစ်ကိုကိုခွဲစိတ်ကုသသည့်ပညာအကြောင်းအဆိုင်အနာပေါက်သည့်ကိုမလောက်သေးငယ်သည်မြိုချရသော ရှောင်းစုံကင်မရာဖြစ်ရိုက်နိုင်သည့်အကြောင်းမေးမြဆွေးနွေးဟန်ကိုမနာခံ၌ကိုကိုကပပရဲ့ဗုဒ္ဓအဘိဓမ္မာအကြောင်းတော့လကောင်းဇာတိကိုဘလို့ဖျက်နိုင်မိထင်ကြောင်းမမရဲ့အခြေမရောင်ရမ်းခြင်းအကြောင်းတော့လကောင်းစကြနာနာပြန်လဲဆွေးနွေးအောင်မိမြာနာနာပါတယ်လဲပြောစရာမရှိပါမြာနာနာ ਨੇ ဘာသာစကားချင်းတူကြသည်မဟုတ်ပို့ပြီးမှန်တာကမြာနာနာပြောခြင်းသည်အကြောင်းများစွာကိုသူတို့နားထောင်မိမဟုတ်ပါ တို့ကြောင့်ဖဲမရိုက်တာကြာပြီဖြစ်တော့လေအိနှစ်ဤတော့ဝင်နာမီယာကဥသန့်တဲ့အိမ်တို့တနင်းငွနဲ့နေတိုင်းတွားရသည်9နိုင်ထိုးမှပြန်ရသည်မိဘနှစ်ပါးက12နိုင်လောက်မှပြန်လို့ရှိတော့2နိုင်မြတွေ့ရသည်တော်ရော့ပေါ့စိတ်မပါပဲလွင်လွင်ဝင်ရောက်ခဲ့တော့ခါတိုင်းလိုပင်ဖဲဝိုင်းအစနေပြီးဆိုတာတွေ့ရ၏မြန်နန္ဒယူစုမြဒေါ်ယူယူခင်ဤကြမ်းတမ်းသောရုပ်ရည်စိတ်ထားနဲ့စကားသံတို့ကိုတီးခံရအောင်မြိ မာနာကိမဲ့တော့ဥသင်သိဤခိုးချောင်ကိုဝတ်တက်မှတ်သောအချီကိုလဲទីခံရအောင်မီကိုကိုလိုပဲမိမလိုက်စားရနိုင်နမဲကျော်ကြသောတသိကလေးကိုလာဦးကိုမူဒေါယူခင်လိုပင်စိတ်အနှောက်ယှက်ဖြစ်စေသောညိုင်းပြမှုရှိသူလို့ထင်၏ကိုကိုအတွက်ဝိခန့်ခြင်းလို့ထင်၏ညိုင်းပြခြင်းကိုမြနှန္နာဘလို့ဆက်ဆံရမည်မသိခဲ့အပြုံးမပြက်ទីခံခြင်းပင်မမှားဘူးထင်၏ဒေါတာခင်ယီကိုခင်မင်းနဲ့လို၏ ကိုကိုအင်မတန်ချီးမွန်သောဆရာဝန်မှဖြစ်သည်ကိုကိုလက်အောင်မှာလှုပ်ဖူးသေးသည်ထင်သည်လူဘဝ၌အတိတ်ပဲရှိရှိနေသောဘာလို့ရှင်ရမှန်းသိ၍လိုချင်တာကိုရအောင်ယူတတ်သောမိန်းမပေပဲလင်းကိုရအောင်ယူတာလဲတတ္တိရှိလို့ပေါ့သူ့လန်းကိုသူထွင်သူမြနှန္နာလိုကော့စောခင်းထားသောလမ်းမှာရှောက်ဝင်သူမဟုတ်လင်းထင်သူနှင့်နှစ်ပေါင်းများစွာ꿰သွားပြီးပြန်တွေ့တော့စိတ်မတော်ပဲနှင့်လို့ချစ်ခင်မင်းရရှိသေးသည်သူကတော့ငငယ်ကဘလို့မြနှန္နာဆိုတဲ့ လူတိုင်းပိုးပန်းပူးတဲ့မင်းကြီးတယောက်ကိုရောနှောရောင်ရံပိုးပန်းခဲ့ပူးတဲ့အကြောင်းသူမိမ့ကိုပြောနေမှာပဲရေမောစရာတော့လို့မထင်ပါဘူး။ဒါကြောင့်လဲဆိုတော့လင်းရဲ့ကြပြများဟာရေမောစရာမှာမဟုတ်တာ။သူ့ကြပြများကိုညနေနားရခဲ့ပူးတာလေအမှန်။ယခုပြန်တွေ့တော့လဲခင်မင်းနှစ်လူမင်းစကားပြောလို့ကောင်းမင်း။တိုးပေမဲ့ဘဝများစွာကိုလှည့်မြစွာဖြတ်တန်းဝင်စားခဲ့ပြီးလို့ခန့်စားရသည်။ မြနန္နာအဖို့တော်အင်းရမတမနာခင်းလုံးနေစဉ်လိုလိုအတူထိုင်ခဲ့ကြတာစကားပြောခဲ့ကြတာလှေလော်ခဲ့ကြတာကိုတဘောတော့သာမှတ်မိတော့သည်ကုံဆုံးသွားတော့တဘွားပါပဲတတိယသည့်အခါရစေလွမ်းစရာအိမ်မက်ပါပဲလင်းထင်နှမမြနန္နာရဲ့မောင်းလေးလင်းထင်ရင်ကျေးလေးရှိသည့်အတောနေရောင်ကထပေးလိုက်သည့်ပကြီးစရာကိုထင်မောင်ရဲ့ပကြီးကားအများစားကိုမြင်ခဲ့ဘူးသည်အမေရိကန်မာကြီးမစ်အဒ်ဗော်ရဲ့ အိမ်မှာပကြည်ဆရာဤတက်လက်ยาပြပွဲကိုကြည်ခဲ့ရသည်။မှောင်မိုက်သည့်သောဝကမိတိုင်းကလေးထွန့်ညှိထားသည့်ကားချက်ဝဲဖို့စဉ်းစားခဲ့ဤ။သူများဝဲသွားနှစ်ပြီးမှဆုံ숑လိုက်ရဤ။ပုဂံဆိုသောကားချက်ကိုဝဲခဲ့ရဤ။တားကိုလက်ဆောင်ပေးလိုက်ရတားကဘောရဆောင်အဲ့ရခေါင်းရဲမှချိတ်ထားပြီးအမြဲကြည့်နေမိတယ်။စိတ်ချမ်းသာစေတဲ့ပုဂံပဲမေမေလို့စာရေးလိုက်ဤ။လေကတိမှထိုင်နေသောဘင်္ဂလီမလေးဤ။ ကောင်းပုံကိုလဲသဘောကြသည်ဤပရိုဖက်ဆာလှငွေဝဲသွားသည်လို့ဆိုတော့ခင်မင်သူမအတင်းလိုက်တောင်းဝင်စိတ်ကိုဤနောက်တော့လဲကိုစိတ်ကိုဆုံးမပြီးလိုချင်တာမရပဲနေတက်လိုက်သည်ကိုတင်မောင် ਨੇ တွေ့ဆောင်စကားပြောဝင်မိအင်းတို့လက်ဖက်ရည်တောက်ကစားပြဖိတ်ကြဝင်မိကိုတင်မောင်ဤမျက်လုံးမြနိုင်အရှက်အရှက်ကိုမှန်ကန်စွာသိမြင်တတ်တော်သဏ္ဍာန်ကိုတွေ့ဤရိုးဖြောင့်ခြင်းဖြူစင်ခြင်းကိုတွေ့ဤဂျင်နာတက်ခြင်းကိုတွေ့ဤ သောကြာတက္ကကြီးအပေါ်ရန်အလှသာဆုံမတ်တဲ့တော့မိမဖြစ်သည့်အတွက်ကာမကျူးလွန်လိုသောဒီတတ်ပေါ်၍မြနှန္နာ၌စိတ်မဝင်စားသောစိတ်ထားများကသာမကြာခဏတွေးဆရာသည့်မြနှန္နာကတော့ပျကြည်စရာသည့်မိမိကိုလူအဖြစ်ဘဝပြယုတ်အဖြစ်မြင်မိဟုသိရတာဝမ်းသာစရာကောင်းလာ၏အပန်တရားကိုခြေသားမြဲခြေသားချင်းလိမ်မိသူတကာကိုတော့စိတ်နှံ့အောင်ရှင်းလင်းရန်လာသည်မဟုတ် ပကြီးစရာကိုတော့မြာနန္ဒာသည်သူတို့နှစ်ဦးကောင်းစွာနားလည်သည့်ဘာသာစကားဖြင့်ပြောစရာရှိပြန်သည်ပြောပြခြင်းသေးသည်ဒီလိုဆိုရလေအတ္တတပံမွေးွားဖို့မပြင်းရတော့ချေကြည်အေး